ဆုတောင်းအောင်နော်ဖတ်ဖျားနာမတော့ချီးမွမ်းပါတယ်နှုတ်ကပတ်တော်ကိုတူတကွလေ့လာတဲ့အခါတန်ရှင်သောဝိညာဉ်တော်မဆပါအရောက်တိုင်းရဲ့အတ္တတွေမှာရှင်းရှင်းလင်းလင်းနားလဲစေပါလက်တော်တွေမှာစက္ကပ်အနှံပါတယ်ကိုရရှင်ဖျားကျေးဇူးပြုပါမိကြောင်းသခင်ရှုနာမနဲ့ချိန်နာဤကိုယုတိစွာဆုတောင်းစက္ကပ်အနှံပါတယ်ဖတ်ဖျားအာမင်ဆိုတော့အခုကျွန်တော်ဗာနားလဲစေခြင်းလေဆိုတော့အတ္တတွေမှာပထမအဆင့်ကဟိုယေရှုခရစ်တော်ကိုယ်အထဲမှာဂိမ်းဝတ်တာယေရှုရှိတဲ့တက်တာအဲ့ဒါနဲ့မပြီးသွားဘူးကျမ်းစာထဲမှာယေရှုရှိတာတစ်မျိုးဒုတိယတစ်ခုကနောက်အဲ့ဒီကနေနောက်တစ်ဆင့်ကြတော့ယေရှုခရစ်တော်အတွက်အသက်ရှင်နေတက်တာဒါပေမဲ့အဲ့ဒါလည်းကြာလာရင်တော့စိတ်တကြသွားတာပဲစိတ်တကြသွားဆိုလူတယောက်အသက်ရှင်တာ၃မျိုးရှိတယ်၃မျိုးအဲ့ဒါလေးကိုကျွန်တော်အခုဝေငှမယ်အဲ့တော့ A ဖက်3 18ကိုကြည့် A ဖက်3 18 stop and တစ်ချက်လောက်နော် A ဖက်3 18တွေ့လား Thank youဧဖက်3:18တွေ့လားတွေ့ဖက်ကြည့်အောင်ယုံကြည်ခြင်းအားဖြင့်ခရစ်တော်သည်သင်တို့၏စိတ်နှလုံးထဲ၌ဂိမ်းဝတ်တော်မူမိအကြောင်းဟုတ်ပြီလိုက်ဆိုအောင်ယုံကြည်ခြင်းအားဖြင့်ခရစ်တော်သည်တင်တို့ဤစိတ်နှလုံးအထဲ၌ကိမ့်ဝတ်တော်မူမိအကြောင်းဟုတ်ပြီအဲ့တော့အဓိပ္ပာယ်ကယုံကြည်ခြင်းအားဖြင့်နော်ယုံကြည်မယ်ဆိုရင်ခရစ်တော်ကကျွန်တော်စိတ်နှလုံးထဲမှာဘာဖြစ်လဲကိမ့်ဝတ်မယ်ယုံကြည်ခြင်းယုံကြည်ခြင်းဖြင့်တင်တို့စိတ်နှလုံးထဲမှာခရစ်တော်ဂိမ်းဝတ်တယ်ယုံကြည်ခြင်းရှိဒါဆိုရင်နံပါတ်1နားလည်ရမှာကယေရှုငါတို့အပြစ်အာလုံးဆက်ပြီးပြီလို့ယုံရင်ယုံတဲ့သူထဲမှာယေရှုဂိမ်းဝတ်ပြီဟုတ်ပြီနော်မတော်စချော့ကြသွားရင်တေချောင်းကြံစီယေရှုငါတို့အပြစ်အလုံးဆက်ပြီးပြီလို့ယုံရင်ယုံတဲ့သူထဲမှာဘယ်သူရှိလဲယေရှုရှိတယ်။ကျမ်းစာမှာ तू က3ခုရှိတယ်ရပြီ။အော်ရပြီ။ချော်ကြလေယိုကြီးရမှာပေါ့။ဆောင်းတွင်းပြက်နေလား။ဟုတ်ပြီ။နားလေရမှာကျမ်းစာမှာအဲ့ဒါ3မျိုးရေးတယ်ဟုတ်ဒါကယုံကြည်ခြင်းအားဖြင့်ခရစ်တော်သည်တင်တို့စိတ်နှလုံးထဲ၌ဂိမ်းဝတ်တယ်ဒါကခရစ်တော်ဂိမ်းဝတ်တာယုံရင်နော်ဟုတ်ပြီနောက်တစ်ခုထပ်ဖတ်တိကော3တိကော3အပိုင်းငယ်16တိကော3 16ကိုဖတ်လိုက်ဟုတ်ပြီတကော36သင်တို့ဒီဘုရားသခင်ဤဗိမာန်တော်ဖြစ်ကြသည်ကို၎င်းဘုရားသခင်ဤဝိညာဉ်တော်သည်သင်တို့ထဲ၌ကိမ့်ဝတ်တော်မူသည်ကို၎င်းသင်တို့မသိကြသလားဘုရားသခင်ရဲ့ဝိညာဉ်တော်ကျွန်တော်တို့ရဲ့စိတ်လုံးထဲမှာဘာရှိလဲဘုရားသခင်ဤဝိညာဉ်တော်ဖရားရဲ့ဝိညာဉ်တော်အဲ့တော့ကြည့်နော်
ယုံကြည်သူရဲ့အထဲထဲမှာခရစ်တော်ရှိလားဖယားသခင်ရဲ့ဝိညာဉ်တော်ရှိလားရှိတယ်ဖယားသခင်ရဲ့ဝိညာဉ်တော်ရှိအဲ့ဒါပြီးတော့နားလည်ရမှာကတစ်ဖက်မဆောင်စေချင်တာကကျန်းစာတစ်ပိုက်ပဲယူပြီးပုံသေးနေမလုပ်စေချင်အဲ့ကျန်းစာမှာဖယားလဲကျွန်တော်တို့ထဲမှာရှိလားရှိတယ်ဖယားရှိတယ်ရှင်းနော်ပြီးတော့ခရစ်တော်ရှိလားဝိညာဉ်တော်ရှိလားရှိတယ်သုံးခုစလုံးရှိတယ်မှတ်ထားမယ်နော်ဒီလောက်ပဲအခြေခံနားလည်ထားလိုက်အထဲမှာယေရှုငါတို့ပြည့်ကိုဆက်ပြီးပြီလို့ယုံကြည်တဲ့သူရဲ့အထဲထဲမှာဖျားရှိလားရှိတယ်ဖျားရှိယောမရှိယောမခန်းကြီး၈ကိုကြည့်ယောမ၈ 31ကြည့်အောင်31ကိုဖတ်တွေ့လားယောမ၈ 31ဟုတ်ပြီဖယားသခင်ကငါတို့ဘက်၌ရှိတော်မူလေယောမ၈ 34အဲ့ဒါသူတစ်ခုတစ်ခုစီအတိတ်ပဲရှိတယ်ဒါပေမဲ့ခြုံငုံပြီးနားလည်ထားစေခြင်းလေခရစ်တော်ရှိလားဖယားသခင်ဤဝိညာဉ်တော်ရှိလားရှိတယ်ဖယားရှိလားရှိတယ်ယောမ၈ ဖတ်ယောမ၈ ခရစ်တော်၏ဝိညာဉ်ကိုမရတော်သူမည်သည်ကခရစ်တော်ဤဝိညာဉ်ခရစ်တော်ဤဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ရှိလားကျွန်တော်တွေမှာခရစ်တော်ရှိလားဖျားသခင်ဤဝိညာဉ်ရှိလားဖျားသခင်ရှိလားရှိတယ်နောက်တစ်ပိုက်ထပ်ကြည့်ယောမ၈ဆက်ချောက်ယောမ၈ဆက်ချောက်ဟုတ်ပြီငါတို့ဒီဘုရားသခင်ဤသားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့ဤဝိညာဉ်နှင့်အတူတက်သည်ခံတော်မူ၏အဲ့ဒါကြည့်ယောမ၈ ငါတို့သည်ဖယားသခင်၏သားဖြစ်ကြသည်ဟုဝိညာဉ်တော်သည်အဲ့ဒီမှာဘာမပြောခရစ်တော်ရဲ့ဝိညာဉ်ဖယားသခင်ဝိညာဉ်မပြောဝိညာဉ်တော်သည်ငါတို့၏ဝိညာဉ်နှင့်အတူသက်သေခံတော်မူ၏လူမှာလူဝိညာဉ်ရှိလားလူရဲ့ဝိညာဉ်ကသက်သက်အဲ့ဒီလူရဲ့ဝိညာဉ်နဲ့ကာဓမ္မလူရဲ့ဝိညာဉ်ထဲမှာတန်ရှင်သောဝိညာဉ်တော်ကပေါင်းပြီးမှသက်သေခံတာငါတို့ဟာဗာလဲဖျက်တာလူဝိညာဉ်ကသက်သေခံလားတန်ရှင်သောဝိညာဉ်တော်ကသက်သေခံလားလူဝိညာဉ်နဲ့တန်ရှင်သောဝိညာဉ်တော်ပေါင်းပြီးသက်သေခံလားပေါင်းပြီးသက်သေခံတာကြည်ဒါဆိုရင်လူတွေမှာတန်ရှင်သောဝိညာဉ်တော်ရှိလားတန်ရှင်သောဝိညာဉ်တော်ရှိတယ်ယုံကြည်သူတွေမှာအဲ့တော့တစ်ဖက်မဆောင်စေခြင်းဘူးเนาะကျွန်တော်တေချာပြောတယ်တချို့ကလည်းခရစ်တော်ရှိတယ်ဒါပဲကျန်တဲ့ဟာဘေးချိတ်တချို့ကလည်းတန်ရှင်သောဝိညာဉ်တော်ရှိတယ်ဒါပဲကျန်တာဘေးချိတ်
တချို့ဘုရားလည်းဖျားသခင်ရှိတဲ့ကျန်နာဘေးချိတ်အဲ့လိုမဖြစ်အောင်တောင်းစီအောင်ကြည်ရမယ်ရုပ်ကြည်သူထဲမှာတန်ရှင်သောဝိညာဉ်တော်ရှိတယ်ခရစ်တော်ရဲ့ဝိညာဉ်ရှိတယ်ဖျားသခင်ရဲ့ဝိညာဉ်ရှိတယ်ခရစ်တော်ရှိတယ်ဖျားသခင်ရှိတယ်ဝိညာဉ်တော်ရှိတယ်ရုပ်ကြည်သူထဲမှာဟုတ်လားသဘောလားအဲ့ဒါနားလည်ရမယ်အဲ့ဒါဒါဆိုရင်အဲ့ဒီအထဲထဲမှာနော်အဲ့ဒီဝိညာဉ်ကကိုယ်ထဲမှာခရစ်တော်ရှိပြီဖျားရှိပြီဘယ်နေ့ကနေစရှိလဲယေရှုငါတို့အပြစ်ကိုစပ်ပြီးပြီဆိုတာကိုငါတို့ယုံကြည်လက်ခံတဲ့နေ့ကနေစပြီဝိညာဉ်ရှိတဲ့အသက်တာခရစ်တော်ရှိတဲ့အသက်တာဒါနံပါတ်၁ကယ်တင်ခြင်းရပြီးပြီဆိုရင်နားလည်ရမယ်ခရစ်တော်ရှိတဲ့အသက်တာဖျားရှိတဲ့အသက်တာရပြီလားရပြီကဲမေးမယ်ဖျားရှိတဲ့အသက်တာရှိရင်ဝိညာဉ်ရေးရမှာချော်လဲတက်လားဖျားရှိရင်ဝိညာဉ်တော်ရှိရင်အဲ့ဒီလူဟာဝိညာဉ်ရေးရမှာလဲတက်လားလဲတက်လားဖျားရှိလားဝိညာဉ်တော်ရှိလားရှိတယ်ရှိတယ်လေအဲ့ဝိညာဉ်တော်ရှိရင်ဖျားရှိရင်အဲ့ဒီလူကိုစာတန်နိုင်လို့ရလားရလားမရဘူးလားအဲဘယ်ရရရပြည့်တော့ဟဲ့ဟလာတချို့လေဗာမရငါတော့ခရခရနိုင်လို့အနိုင်ခံဘူးတဲ့လူကလည်းသိတာပေါ့နိုင်နေသက်သိရှိတယ်အာမနေရတော့နိုင်ဟမ်ခရခရချိုလေတဲ့ကဲနိုင်နာတော့၃မျိုးရှိတယ်တစ်မျိုးတည်းပဲဖတ်လိုက်တစ်ကောအမသုံးခုသုံးခုစလုံးပြောရမလားသုံးခုစလုံးတော့ဒီလောက်ပဲကျွေးတော့ပဲပြောလို့ဖြစ်မှာဟမ်မဝင်ငါလေးနဲ့တော့မဖြစ်ဘူးညစကဲဇကဲတော့မှယေရှုကိုမေးတဲ့အခါမှာအရင်စားပြီးမှဖြေတာယေရှုကနည်းနည်းပါးပါးပြန်ဖောက်ရေတန့်ဘူးပဲချပြီးတော့မမေးနဲ့လေဖိတောက်လို့ရအကေနှစ်ကောအခန်းကြီးနှစ်အပိုက်ငယ်၁၁ဖတ်ကြည့်နှစ်ကောနှစ်၁၁နှစ်ကောနှစ်၁၁ငါတို့ကိုနိုင်မီဟုစိုးရိမ်เสียရှိ၏သူဤကြံစီများကိုငါတို့တည်ကြ၏ရှင်ပေါလုကကောရင်သူမှာရှိတဲ့ယုံကြည်သူဘောနိဂန်တွေကိုစာရေးတာယုံကြည်သူဘောနိဂန်ဘောနိဂန်တွေကိုရှင်ပေါလုအခုစာရေးတယ်မင်းတို့တွေတယောက်နဲ့တယောက်ချီနှောင်နေကြတယ်တဲ့ခွင့်မလွတ်ကြဘူးတဲ့ဒီတိုင်းသာမင်းတို့ဆက်သွားမယ်ဆိုရင်မင်းတို့ကိုဘယ်သူနိုင်သွားမလဲစာတန်တင်တို့ကိုဟုတ်လားစာတန်ဒီငါတို့ကိုနိုင်မီဟုစိုးရိမ်เสียရှိ၏သူဤအကြံစီများကိုငါတို့တိကြ၏ကျမ်းစာမှာစာတန်လို့ရေးရင်စာတန်လို့ဖတ်နတ်ဆိုးလို့မဖတ်နဲ့စာတန်နိုင်တာနဲ့နတ်ဆိုးနိုင်တာမတူဘူးပါကွာလဲဆိုကိုကကိုရှာဖတ်နော်ကောက်ရှာအိမ်စာနောက်ဆုံးမတွေ့ရတော့မထာကျန်းစာမှာစာတန်ကနေရာတကာလိုက်မတောင်းညံလိုက်တောင်းညံတာနတ်ဆိုစာတန်မိန်ပွိုက်နေမှာပဲတွေ့တယ်အဓိကနေရာတွေပဲတွေ့တယ်ကျန်းစာမှာ
စတန်တွေ့တဲ့နေရာနည်းနည်းပပပဲရှိအများကြီးမရှိဘူးဓမ္မဟောင်းမှာလိုက်ရှာကြည့်နတ်ဆိုးတောင်းညံ့တာအများကြီးစတန်တောင်းညံ့တာနည်းတယ်ဓမ္မတစ်မှာရှာကြည့်နတ်ဆိုးတောင်းညံ့တာအများကြီးပဲယေရှုနဲ့နတ်ဆိုးခဏခဏတွေ့စတန်နဲ့တစ်ခါပဲတွေ့ပွဲသိမ့်တော့စာတန်အကြီးကောင်းနေပဲဖမ်းတာနော်သူကဟိုဟိုဒီဒီတေးသေးတော်တော်တွေစိတ်ဝင်စားဘူးဆိုတော့ဝမ်းလဲတာမင်းနဲ့ဩဒါဆိုငါစာတန်စိတ်ဝင်စားဘူးဆိုတော့ဝမ်းလဲတာမင်းနဲ့ဟုတ်သူကသူ့တပည့်တွေလွတ်ထားတာအဲ့ဒါစာတန်တောင်းညံ့သူများမသိရရင်ကြည်ရင်ကြည်တဲ့လူကိုစာတန်ပြောတာမဟုတ်ကျမ်းစာမှာလေစာတန်တွေ့ပြီသူတိမ်တိမ်မွေ့မွေ့လုံးဝမသိလိုက်ဘူးစာတန်မပွဲပြီးမှသိတာသိရောပွဲပြီးမှသိတာကြည့်ချက်ခံရတာလှိတ်ပိတ်အဲ့ဒါအဲ့တော့အဲ့ဒီနှစ်ခုမတူခွဲချတဲ့အဲ့တော့အခုဒီမှာလေကောရင့်သူအသင်းတော်မှာရှင်ပေါ်လူအခုပြောနေတာရေးတာတော့ကောရင့်သူဩဝါဒစာဒါပါလေဒုတိယဆောင်ကောရင့်သူပေါ်လူစာဘယ်နဲ့ဆောင်ရေးလဲအစသုံးဆောင်ရေးတာပထမဆုံးဒဇောင်ကပျောက်သွားတယ်ပထမဆုံးဒဇောင်ပျောက်သွားတယ်ဒါနဲ့ပျောက်သွားတော့ဒုတိယရေးတဲ့စာကိုပထမဆုံးလို့ရေးတယ်ကြည့်နော်အဲ့ဒါအဲ့ဒီအကြောင်းကိုတိတိကျကျသိကြရင်ကျမ်းစာအဘိဓမ္မဆိုပြီးဗမာပြည်မှာအဖုံးအမဲလေးနဲ့ထုတ်ထားတယ်အဖုံးအမဲနဲ့ကျမ်းစာအဘိဓမ္မဗမာပြည်မှာနှစ်မျိုးထုတ်တယ်ဟိုးတော့ကထုတ်တယ်ပထမဆုံးထုတ်တဲ့ကျမ်းစာအဘိဓမ္မပါပါလေးအဖုံးအမဲနဲ့အဲ့ထဲမှာကောရင့်သူဩဝါဒစာဆိုတာရှာလိုက်အဲ့မှာအတိအကျရေးထားတယ်ပထမဆုံးထုတ်တဲ့ကောရင့်သူအမျိုးပထမဆုံးရေးတဲ့စာပျောက်သွားတယ်ပျောက်သွားတော့ဒုတိယရေးတဲ့စာကိုပထမဆုံးဆိုရေးတာဒါနဲ့ဒုတိယပြန်ရေးတဲ့ဟာကျတော့တတိယရေးတဲ့ဟာဒုတိယဆောင်ဖြစ်သွားအဲ့ဒါအဲ့တော့ယုံကြည်သူတွေကိုပေါ်လူကသတိပေးတယ်စာတန်ဒီငါတို့ကိုနိုင်မီဟုစိုးရင်စရာရှိသူ၏အကြံစီများကိုငါတို့သိကြ၏ရှင်ပေါ်လူအကြောင်းကြားလိုက်တဲ့ကောရင့်သူအသင်းသားတွေဟာယုံကြည်သူဟုတ်လားခရစ်တော်ရှိလားဖျားရှိလားကယ်တင်ရပြီလားရပြီဒါပေမဲ့သူတို့စာတန်နိုင်နိုင်လားအေးစာတန်နိုင်နိုင်တယ်စာတန်ကအနိုင်ယူနိုင်တယ်အနိုင်ရသွားနိုင်တယ်စာတန်အနိုင်ရသွားနိုင်တယ်အဲ့ဒါသတိထားဖျားရှိတယ်ဒါပေမဲ့စာတန်နိုင်လို့ရတယ်အဲ့တော့ဒါဆိုကိုယ့်ကိုစာတန်မနိုင်အောင်ကိုယ်ဘယ်လိုလုပ်စာတန်ကိုကိုမနိုင်အောင်ဘယ်လိုလုပ်။နတ်ဆိုးကိုကိုမနိုင်အောင်ဘယ်လိုလုပ်။ तू ဘယ်လိုနီးနဲ့အနိုင်ရနိုင်လဲ။လွယ်လွယ်လေးပဲမှတ်။အလွယ်ဆုံးမှတ်။မသက်လေး။တိကနေ30။မဖတ်ခိုင်းတော့ဘူးနော်။ဒီတိုင်းမှတ်လိုက်။တိကနေ30။မသက်လေးမှာယေရှုရက်40အစာရှောင်တယ်။ဟုတ်လား။ပြီးတော့မနကသူစီကတ်လာတယ်ကတ်လာပြီးမှယေရှုဘိုက်စာနေတယ်ကြောက်ခဲကိုမုတ်လို့ပြီးစာကိုတော့ဘုရားခင်သားတော်မှန်လင်ဤကြောက်ကိုမုတ်ဖြစ်စေခြင်းကပြောတယ်ပြောတော့ယေရှုကပြောတဲ့အတိုင်းလှုပ်စားလားသူဘာနဲ့ပြန်ဖြေရှင်းလဲကျမ်းစာနဲ့တိတိကျကျပါတယ်အဲ့နေရာမှာနှုတ်ကပတ်တော်လို့မရည်ဘူးကျန်းစာလို့ရည်တယ်
Tu apa pun jangan salu ye, jangan salu berapa. No kau baca lu apa ni? No, dema mata kanji le, apa yang le? Jangan salah dihu pian piora mui. Di mana jangan salu ye, jangan salu berapa. Di tema no kau baca lu ye, no kau baca lu apa? Jangan ane no kau baca matu, tetapi. Aku simpan ke kanan ni. Kira yang beli lain ni, kanan ni mesti dua lagi. Jangan ni nak berdo. Beha ini ni. Hah? Tadi nak berdo ini mo. Jangan nak. Hola. Jadi jangan salu lah, jangan salu tu lah. Jadi jangan mata ingin nak buat apa yang sihir, nak buat apa nak tahu ya lah, ya lah. Jadi di jangan salu lah, jangan apa sih nak buat apa dia. Tasu beha ini bisa tuale. Jadi tuan lulu lima, dema. Asa unai nak kepada Johan dema, Johan dek ngede. Asa usuro lupa zinbi bila, luar asa umau, luar mian ini naujar. Jangan sama asa aku nak khusi. Kebawa utit tegal eh asa aku. Piah piah tu kendi asa aku naik piah tu kendi. Kau ni mieji oh. Ada le asa aku. Tapi eri asa aku wa bayar asa aku le. Tiga bayar asa aku. Habila. Kebayar asa aku. Dasu meme. Di kebawah panzine payane di kebaya asa aku betul sole. Panzine payah sole. Habis no, dahso kebawah uti angete ma piora asa aku sura payau piora lah kebawah piora lah. Kebawah piora. Hola, Johan ti angete ka asa aku naik. No kebado si, no kebado di payah kene tu si. Tolong aku baca dulu ni, siapa yang siapa mui? Tapi tolong aku baca surah itu juga le, siapa juga lah. Tapi payah asal hula, hula. Tapi ay asal nak ku berhasil le. Kebawa uti angete asal ne Johan te angete asal ay asal nak ku berhasil le. Ay era kuatiam Johan te Ngetika pusore, selalu bau tuduh be, dah le asa uhuale, tapi me asa u nak tuduh me, selalu bau tuduh me berdusole, Johan tika sore, balu le su payat keng solure, ay asa uha, hola, ay nukubat dua payave, dasoi, ay nukubat dua shipi ma, kau gini mieji, panzena, lumlaru. Lua wayilo dire, ay kau gune mieji panzin thare ha takap yang piatu ha dire, luma panzinge, hisaya sallema Lucifa cialara, cialaro ay angete panzin thare gabapia tuayo, cino anget gabaute angete panzin thare gabaga, ada ewa gu payam panzinge, kau gengal Lucifa cialu piatu tuayo. Hishaya saliga gabaute angete pirane angene mataingi hishaya saliga ulara Lucifer jara ada piatu aroma takha apa ingen ne pian piene pian pian pima nauma lupan zena keji dasoi chance apobi lah ada apobi Kaina pobi, panzin bibili, kaina pobi,
အာဒံပေါ်ပြီးအာဗြဟံပေါ်ပြီးဣဇက်ပေါ်ပြီးယာကုပ်ပေါ်ပြီးနားထောင်နော်အာဒံကာအီနာအာဘေလနောအေရပေါ်လာပြီနော်ကျမ်းစာပေါ်ပြီလားဘယ်ချိန်မှစရေးလဲမောရှိချိန်မှစရေးတာဟုတ်ပြီလားဒီကျမ်းစာမောရှိမွေးပြီးမှရေးတယ်လေမောရှိကိုဘုရားသခင်ကအစင်းမြင့်နဲ့ကြောင်းတက်ခွင့်ပေးတယ်လေအမှမောရှိစရေးတယ်မဟုတ်လားဘုရားသခင်ကမောရှိကိုပြောပြီးမှမောရှိကရေးတာဒါဆိုရင်မေးမယ်နှုတ်ကပတ်တော်နဲ့ကျမ်းစာဘယ်သူစောလဲနှုတ်ကပတ်တော်စောတယ်ဟုတ်ပြီနော်နှုတ်ကပတ်တော်ကစောတယ်အဲ့တော့ဘုရားကသူ့ရဲ့နှုတ်ကပတ်တော်သူ့ရဲ့နှုတ်ထွက်စကားသူ့စကားသူ့အလိုတော်သူ့အကြံစီကိုဘုရားကလူရဲ့အထဲတည်းမှတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဒီကျမ်းစာအုပ်မရှိခင်ကတည်းကကျမ်းစာအုပ်မရှိခင်ကတည်းကတစ်ခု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 ဖော်ပြနေစကားပြောနေတယ်လူကအဲ့ခရေကဘုရားအလိုတော်ကိုသိရတယ်ဖះသူ့အလိုပေါ်ပြတဲ့နီး YouTube ထဲမှာရှိလားမသိဘူးကျွန်တော်သင်ဘူးတဲ့ခုနှစ်နီးရှိလူစကားပြောတဲ့နီးခုနှစ်နီးကျန်းစာဖတ်ပြီးသိတာတနီးနောက်6နီးသင်ထားသေးတယ်ခုနှစ်နီးအများကြီးရှိမှာပေါ့ကျွန်တော်သင်တာခုနှစ်နီးရှိတယ်ဒီကျန်းစာထဲမှာကိုပါလာဒီကျန်းစာမပေါ်ခင်ကတည်းကဖះကလူစကားပြောတယ်ဥပမာပြောပြမယ်ကာအီနာတို့ခက်ကိုအော်တပခက်လို့ခေါ်တယ်အော်တပခက်ကကျန်းစာအုပ်မရှိသေးဘူးဖယားသူ့အလိုတော်ကိုဘယ်လိုစကားပြောလဲဆိုကာအီနာအာဘီလာကိုရိုက်တက်လိုက်ရိုက်တက်ပလိုက်တော့ကာအီနာရိုက်တက်တော့အာဘီလာသိလဲသိတော့ဖယားကာအီနာရဲ့အော်တပစိတ်ထဲမှာစကားပြောတယ်သူများကိုတတ်ကိုယ်လည်းသူများတတ်သူများကိုစော်ကားကိုယ်လည်းသူများလက်စော်ကားအဲ့ဒါအော်တပါခေကျန်းစာအုပ်မရှိသေးဘူးဖယားသူ့အထက်မှာစကားပြောသူ၆ချားတယ်သူ၆ချားတယ်အဲ့ဒါဖယားလူအော်တပါနဲ့စကားပြောတဲ့နီးဖယားစကားပြောလို့ရတယ်အဲ့တော့အဲ့ဒီနောက်ပိုင်းမှာကျန်းစာပေါ်လာ哦ကျန်းစာရေး哦ဒီကျန်းစာတော့ရေးတဲ့နီအမျိုးမျိုးရှိသေးတယ်ကျန်းစာရေးနီအမျိုးမျိုးရှိတယ်ဖျားဒီကျန်းစာတအုပ်ကိုရေးတာပုံစံမတူဘူးမောရှိကိုရေးခိုင်းတာပုံစံတစ်မျိုးဟေရှာရရားကိုရေးခိုင်းတာတစ်မျိုးဗျာဒိတ်ကျန်ရေးတဲ့ယောဟန်ကိုရေးခိုင်းတာတစ်မျိုးရင်းနီးမတူရေးရေးပြီးတော့သူတို့သေတော့အဲ့ကျန်းစာအုပ်ကပျောက်သွားရောမောရှိတို့ရေးတဲ့ကျန်းမောရှိသေပျောက်သွားရောအဲ့ဒါပျောက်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 ပြီးတော့ယောရှိခက်မှာပြန်ရှာတွေ့ဓမ္မရာဇဝင်မှာယောရှိခက်မှာအခန်းကြီး22မှာဖျားเจ้าပြင်ဗိမှန်တော်ပြင်ပြင်းရင်နဲ့ပတ်စံရှင်းရမယ်ဆိုပြီးတော့ပတ်စံသွားနိုင်တယ်ငွေသွားနိုင်တော့ငွေအိတ်သွားနိုင်ဆွဲထုတ်လိုက်တော့တရေအလိတ်ကြီးပါလာတရေအလိတ်ကြီးပါလာတော့မှဖြန့်လိုက်တော့ကျန်းစာဖြင့်ယောရှိခင်မှာဟာပျောက်နေတာကြားလာပြီဒီကျန်းစာအလိတ်ကြီးအကြောင်းကျန်းစာမဖတ်ဘဲနဲ့ငါတို့ဖျားရှိခိုးနေတာကြာပြီခုမှပြန်တွေ့တယ်ကျေးဇူးတော့အဲ့ဒါဖွင့်ပြီးတော့ဖတ်လဲဖတ်လိုက်ကိုအမလီငါတို့လုတ်တဲ့ပုံစံဖျားသခင်တော်တော်စိတ်ဆိုးနေပါလားဖွင့်ဖတ်မှတွေ့တာမဖတ်မချင်းမသိဘူးကျန်းစာဖတ်လိုက်မှမြဲမြဲနောင်တရကြအဝတ်စားတွေဆွဲပြေဖျားကိုတောင်းမှန်ယောရှိခင်မှာအဲ့ဒါတရေလိပ်ပြန်တွေ့တယ်မောရှိလိုရေးတဲ့ကျမ်းစာတခါဟေရှာယလည်းရေးပြီးတော့သူသေရောသေတော့သူရေးတဲ့ကျမ်းစာလည်းပျောက်သွားရောရေးတဲ့လူတွေကတနိုင်ငံနဲ့တနိုင်ငံမတူကြဘူးလေပြီးတော့က
ခုနှစ်တက်ကလေးကလည်းမတူဘူးလေအဝေးကြီးလေရေးတဲ့လူတယောက်နဲ့တယောက်လည်းမသိဘူးလေသူပါရေးလဲငါမသိငါပါရေးလဲသူမသိကိုသားသမီးဆိုမှားထားလို့ရတယ်နော်ဟိုမှာအဲ့လိုရေးခဲ့တယ်နော်နေတမျိုးပြန်မလုံးနဲ့ငါနာမည်ပြက်ခုကအဲ့လိုမဟုတ်ဘူးလေတယောက်နဲ့တယောက်လည်းမသိတွေ့လည်းမတွေ့ဘူးဘာရေးသွားမှလည်းမသိဖတ်လည်းမဖတ်ဘူးပျောက်ကုန်တာဒါပေမဲ့ရည်တဲ့ဥဆောင်တဲ့ပုံကဘုရားသခင်တပါးတည်းဖြစ်နေသောကြောင့်အားလုံးကွက်တိဝင်နေတယ်ဒီကျမ်းစာလေးအကုန်ကြိုက်တာကဘာဦးကနေပြားလေးအကုန်ကြိုက်တယ်နော်ရန်တူးဆန်းတာတိုင်မင်ပြီးစီဝေးထိုင်ပြီးရေးတာမဟုတ်ဘူးအစီဝေးထိုင်အောင်လွဲတယ်စီဝေးထိုင်တော့အားလုံးကြားတယ်နော်လက်ဖတ်တုပ်ကျွေးမယ်တကယ်လာတဲ့နေ့ကျတော့လက်ဖတ်တုပ်မဟုတ်ရေခဲမဟုတ်ဖြစ်သွားရေခဲမဟုတ်ယူလာလေစီဝဲမှာဆုံးပြပြီလက်ဖတ်တော့နေမကြဘူးလားငါလည်းတေချာနားထောင်တာပဲရေခဲမုတ်ပဲကြားလေဒါကြောင့်ငါရေခဲမုတ်အော်ဒါတော့မှလိုက်တာပေါ့နင့်နားလေတော်တော်ထူးဆန်းနေစီဝဲထိုင်တာတော့လွဲတယ်မလားဖျားသခင်လောက်တာဘယ်လောက်ထူးဆန်းလဲတယောက်နဲ့တယောက်လည်းမတိဘူးတယောက်နဲ့တယောက်လည်းမတွေ့ဘူးဘူးတယောက်နဲ့တယောက်နေရလည်းမတူဘူးခုနှစ်တက်ကလစ်တရားလည်းထောင်ချီกว่าတယ်ရာချီกว่าတယ်ပါရေးခဲ့လေလဲမသိဘူးကြည့်မောရှင်နဲ့ဟေရှာယဆိုနှစ်ပေါင်း1900 1800ကျော်กว่าတယ်သူတို့ကဟိုကလည်းတည်သွားပြီတနိုင်ငံဒီဘက်ကလည်းတနိုင်ငံမှာလာမွေးတယ်ဒီတယောက်ကလည်းမဖတ်ဘူးမောရှင်ပါရေးခဲ့လဲ तू မဖတ်ဘူးကြည့်အဲ့ဒါနဲ့အကုန်ပျောက်ကုန်ရောပျောက်ကုန်တော့တရက်တော့ဂျူးလူမျိုးတွေကခยีသွားရင်နဲ့ဣသရေလမှာလေခྱི་သွားရင်အဲ့နေရာရောက်ခဲ့တယ်ကျွန်တော်ကြောက်ခဲဆော့တာကြောက်ခဲဆော့တာကျွန်တော်အဲ့ဒါဖတ်ဖူးတယ်အဲ့ဒီအကြောင်းကျန်းစာကြောင်းတစ်ကြောင်းကထုတ်တဲ့သင်ခန်းစာမှာဖတ်ဖူးတယ်ကျန်းစာလိပ်ပြန်တွေးတဲ့အကြောင်းအဲ့ဒါအဲ့ဒီရောက်တော့မေးကြည့်ရောကျွန်တော်တို့အဲ့နေရာရှိလားဆိုရှိတယ်တဲ့လိုက်ပို့တော့သွားကြည့်အဲ့ဒါကြောက်ခဲဆော့ရင်းနဲ့ကြောက်ခဲကကျွင်းနဲ့ကြသွားတယ်တဲ့အဲ့ကျွင်းနဲ့ကိုနှိုက်တာไอ้จောက်แค้วเปลี่ยนกောက်จောက်แค้วกောက်ตรุษีมาซ่อได้จောက်แค้วก็เลยช้าเลยติ๊ดๆนี่ย่าบ่ไม่เหลวจောက်ตองนี่รอสิบิ่มจောက်แค้วติ๊ดๆนี่หลูจีนในไซก็เนี่ยอะไรก็ไม่สิอูเลยอันน่ะจောက်แค้วไนตะยีเล็กจีตั้วไม่ซ้วยทุบเลยฮ่าจ้างสารีเพียอะทูซ้านไล่ดอกกว่าฮ่าทูซ้านပြန်လိုက်ပြီးတော့မှအဲ့ဒီလူကတိမ့်ထားတိမ့်ထားပြီးမှယေရုရှလင်ကဖနှက်ချုပ်တဲ့လူကိုတွားရောင်းတရေဖနှက်ချုပ်တယ်လေတရေနဲ့ဖနှက်ချုပ်တယ်မလားတရေလိတ်ဆိုတော့ကပညာမတက်ဘူးလေချိလိုက်ကျန်းစာတော့ကျန်းစာပဲဒါပေမဲ့ဘာလို့မှလဲအဲ့ကျန်းစာတွားရောင်းစားတာယေရုရှလင်မှာဖနှက်ချုပ်တဲ့လူစီမှာတရေလိတ်ဆိုအဲ့တရေလိတ်ကိုညှက်ပြီးဖနှက်ချုပ်တာဟုတ်တော်ရောင်းတော့ယေရုရှလင်ကလူကချိလိုက်ဟောတဖျားအကြောင်းရေးထားတဲ့စာဘယ်ဖနှက်ချုပ်လို့ဖြစ်မလဲဟာတိတ်ထူးဆန်းတာပဲဖနှက်ချုပ်တဲ့လူလက်ထဲမရောက်ခင်ဂျားရဲကလူတယောက်ကရသွားရောဝယ်လိုက်တာသူကဝယ်ပြီးမှဗိမ္မာန်တော်မှာတိမ့်တာပြတ်အပ်လိုက်တယ်ဗိမ္မာန်ကုသိုလ်ရတယ်အဲ့မှာတလိပ်တွေ့အာရှိခေကဗိမ္မာန်တော်မှာတလိပ်တွေ့နောက်တခြားတနိုင်ငံမှာတလိပ်တွေ့အဲ့ဒါအားလုံးစုထားတာစုပြီးတော့မှတရက်ကျတော့အဲ့ဒါအားလုံးပြန်ပြီးဖတ်တော့ဒီကအကြောင်းနဲ့ဒီအကြောင်းနဲ့ဆက်ဆက်နေတယ်ဒီကအကြောင်းနဲ့ဟိုဘက်တရေလိပ်မှာရေးထားတဲ့အကြောင်းကသွားတူနေတယ်တတစီတလိပ်စီနော်ဒါပေမဲ့ဟိုမှာရေးတာနဲ့ဒီမှာရေးတာတူတယ်ဒီဟာနဲ့ဟိုဟာသွားတူနေရောအဲ့ဒီကြမှာဒါထာဝရဘုရားကြီးတမကျန်းဆိုပြီးတော့မှခရိယံခေါင်းဆောင်နေရအဲ့မှာတတ်မှတ်လိုက်အဲ့ဒါနဲ့ဒီကျန်းပေါ်လာတာအဲ့ဒါကျွန်တော်ကြော်ပလိုက်တဲ့ဟာတစ်ခုရှိတယ်အဲ့ဒါတမင်တကကြော်ပလိုက်တာသူများကိုထိခိုက်မှာဆိုလို့ကွာနောက်ကြားတဲ့အခါမှာသတိရပါစေအဲ့ဒါထာဝရဘုရားကြီးတမကျမ်းဆိုဖြစ်သွားအောင်ဓမ္မတိကျမ်းမှာတောင်မှ
他们的钱呢嘛，让压够钱的，先压够钱，拿手嘛钱啥的嘛贴的，都罗得把我们都看样讲事呀，先压够钱，都压是问题，哈，我们贴的用的压够钱，巴不咯？压够钱输了我嘞，把我们钱啥个来钱的了嘞？耶稣基督啊，都钱输了嘞，贴呢嘞，都钱，都没礼貌。冇铺，冇礼貌，原来阿古耶稣基督乃表来大比哩，偏见都表来比来比哩，把路阿路啷么看嘞？都伊拉讲蛮难呗，但想到温人多呢伊拉呗，加一身啥嘞？地下古江湖退步么？退步退步么？加一身啥嘞？都路，看那看那孙女伢嘞，闹手嘛，好的，他嘞偏见都破偏他啦，闹嘛，闹手嘛，阿得退来，先伢古，那他都地江啥破啦啦？摩西去嘛，好啦，他说：“哎，你写嘛巴西嘞？那个不得。”阿罗耶稣嘞，没嘞，没哟。耶稣嘛，没个那样，他们好个那个以色列路没有的哈。阿米江沙拍下的，地江沙阿米拍下的，阿苏亚油嘛嘞，阿地江沙那边，对呀，阿穆斯耶呢，就的呀。Turun nainga tamai le di jansa nebete ne jansa nebete tamai sa utode jang sa u jansa nebete ude te ya ubere ule di jansa nebete yiswede turua di jansa nebete turua tuare diga mapamene ya matemene ya ten jin jin maten jin jin ten yame pi turua di lute yare no tai no tai so a lute yare a lu yame下边拍的还没有么？我按了呀，对不？对一级的，对不对？是吧？这苦苦拍那边，所以俺的江山那边都是拍新呀的。但呢，俺的阿弥陀的嘛，耶稣拉没有，拉没的多叫路加尼嘛，耶稣来的阿圣阿大吉的的，知喏？耶稣过来嘞，不露白吉嘞。阿信阿大吉的，阿信阿大路表演集团的雷尼西的雷缪西的，加亚班哟、维尼班哟、卢姆耶班哟，集团的捧的人雷缪西的，卢卡内阿塞内嘛，耶稣的嘞阿信阿大吉位，比伢都不阿哩耶，培养的很细，卢多西嘛，米那亚罗姆伊。他说：“耶稣过来嘞，阿圣阿大吉的是多少天啊啦？借啊啦，卖啊啦，都来阿路呗，借啊卖啊的，都过来嘞，啊啦，可怜天的路都来天啊的。把路来说咯，就那一级比较多。耶稣马里呢，约大个马比一级过别了嘞，加上嘛一个多亿嘞。”别了嘞，别了别嘛！你旧的也免了，以及新的呀，对的，没在乎。旧是再苦没在乎的旧的，对吧？都是有别了别包你的，耶稣呢？啊，有的个骂他，哎，可怜哦，什么说呢？什么别呢？湖南地那么短呢？我们以及新的最短来的嘛？哎呀，耶稣啊嘞，奶奶嘞，两小的把的是咯，小多啦，小少啦，我们都没对多哟，对咯，哎呀，眼瞎哟，马有的个的看马比咯，脑袋没有皮啊嘞，不他妈从有的没有啊，耶稣不他妈从有的没有啊，奥盖罗，你呀表那叔叔把耶稣表吧啦，有的个俺你也是的。现在嘛，阿多臭的路白伊嘞，黑肉么得劲，马比比来嘞，一股都黑肉得马偏开呢，他呗，他妈都不能你阿表呢，现在嘛没有，他们这个人阿里没有要的个肌肉，俺你阿表阿嘞，都杀天阿嘞，阿拉，阿拉只，阿拉耶稣啊，第八个呢，都你打脚嘛，第八嘛。黑肉对比数码，以色列变了。
ြန်ပြီးမှနာဇရက်မှာနေတယ်သူ့အဖေအသက်ဆက်သူ့အသက်ဆက်နှစ်နှစ်ကျော်မှသူ့အဖေသေးတယ်သေးတဲ့အခါကျတော့အဲ့ဒီမှာပဲသူ့အဖေအလုပ်ကိုသူဆက်လုပ်တယ်မွေးတာကဘက်လင်မှာမွေးတယ်ဒါပေမဲ့အဖေကနာဇရက်မှာနေတဲ့အတွက်ကြောင့်နောက်ဆုံးသူ့မိသားစုနာဇရက်ကိုပြောင်းလာတယ်အဲ့ဒါဒါပေမဲ့နာဇရက်မြို့သားယေရှုလို့ဘာလို့ခေါ်လဲဆိုတော့နာဇရက်မြို့ဆိုတာသူများတွေနှိမ်ထားတဲ့မြို့ဒါကြောင့်တမင်တကာသူ့ကိုနှိမ်တဲ့အနေနဲ့နာဇရက်မြို့သားလို့ခေါ်တာအဲ့ဒါအဲ့တော့နားလေရမှာကယေရှုလည်းငငယ်တဲ့ကသူစံစာသင်ရတယ်သူအလွတ်ရတယ်စံစာတွေဒါကြောင့်တရက်ကြတော့သူ့ကိုဟိုမှာသူများလာလှည့်ပြပြီးမနက်ကလဲပြတဲ့အခါမှာတိတိကျကျအဖြေကသူဘာနဲ့ပဲဖြေရှင်းလဲကျမ်းစာနဲ့မဿဲ4:3ခွန်ပြောတယ်မန္နကသူ့ကို3မျိုးလဲပြတယ်နံပါတ်1ကြောက်ခဲကိုမဟုတ်လို့ပြီးစားသူဘာနဲ့ပြန်ပြောလဲကျမ်းစာလာသည်ဟုပြန်ပြောတော်မူဤကျမ်းစာနဲ့ပဲပြန်ပြောတယ်ဒါနဲ့မန္နကသူ့ကိုဘာလုပ်လဲဆိုလို့ရှင်ဗိမာန်တော်ထိတ်ကိုခေါ်သွားတယ်ခေါ်သွားပြီးမှခုံချလိုက်ကောင်းကင်တမန်နေရနစ်ခြောက်ကိုမဆမယ်ကြောက်ခဲနဲ့မထီအောင်ဒါနဲ့သူပါပြန်ပြောလဲဖယားသခင်ကိုအစုံစမ်းမပြုရကျန်းစာလာပြန်သည်ဟုမိတော်မူဤအပိုက်ငယ်ခုနှစ်လေးမှလည်းသူကျန်းစာနဲ့ပြောတယ်ခုနှစ်မှလည်းဘာနဲ့ပြောလဲကျန်းစာနဲ့ပြောတယ်ယေရှုကနော်ကျန်းစာနဲ့ပြောတယ်ဒါနဲ့အခုသူထပ်ပြီးတော့တောင်ပေါ်ခေါ်သွားတယ်အဲ့ဒီကနေမြို့လှတယ်နိုင်ငံတွေလှတာသူ့ကိုပြတယ်တကယ်လဲတခြားနိုင်ငံတွေပါမြင်လို့ရတယ်အဲ့ဒီတောင်ပေါ်ကကြည်အဲ့တောင်ပေါ်ကနေလေဣသရေလတနိုင်ငံနဲ့မြင်ရတာမဟုတ်တခြားနိုင်ငံတွေပါကြည်လို့ရတယ်မြင်တယ်အဲ့ဒါအဲ့တော့သူ့ကိုပြတယ်အဲ့ဒီနိုင်ငံတွေပေးမယ်ငါ့ကိုရှ िख ိုးသူပြန်ပြောတယ်သင်ဤဘုရားသခင်ထာဝရဘုရားကိုသာကိုကိုယ်ရမီကျန်းစာလာသည်ဟုမိတော်မူ၏ကြည်၄ရဲ9ရဲ10ရဲ300စလုံးမှာဘာနဲ့ပြန်ပြောလဲကျန်းစာနဲ့ပြောတယ်ကျန်းစာနဲ့ပြောတယ်ဒါဆိုရင်နားလည်ရမှာကကျွန်တော်တို့အသက်တာထဲမှာမန်နဲ့လာလှည့်ပြဖို့ရှိလားယေရှုကိုလာလှည့်လားယေရှုကိုလှည့်ပြလားလှည့်ပြတယ်အဲ့တော့ယေရှုကိုလှည့်ပြတဲ့အခါမှာယေရှုကိုယ်တိုင်ဘာနဲ့ပဲပြန်ပြောလဲကျမ်းစာနဲ့ကျွန်တော်ခမည်းတော်လည်းသင်ရင်ကျွန်တော်လည်းအဲ့နာမည်တွေပြန်ပြန်သတိထားပြီးကြည့်တယ်ပြန်သတိထားပြီးကြည့်တယ်မန်နဟာနားထောင်ကြည့်နော်မန္နကခရစ်တော်ကိုလှည့်ပြလာယေရှုလားဘယ်လိုလဲတွေ့လားဆရာယူရသန်တော်တယ်နော်ခင်ဗျတေချာနားထောင်ကြည့်ဆရာယူရသန်တော်တယ်အဲ့စကလုံးမလွယ်ဘူးတေချာရေးတယ်မန္နခရစ်တော်ကိုလှည့်လို့မရယေရှုကိုလာလှည့်တာကျွန်တော်တို့ကမွေးကလေးကယောပလိုက်တဲ့အတွက်ကြောင့်ပြန်ခွင်ခေါင်းကြိုက်တယ်ငါတို့ကစကားတွေအားလုံးယောပလိုက်တာလေဂျူးကလက်မခံဘူးသေစိတ်ဂျူးကအဲ့ဒါအခုကြည့်ယေရှုလာလှဲ့ကျမ်းစာနဲ့ပြန်ပြောတော့မန္နကနိုင်လားနိုင်ဒါဆိုအခုယုံကြည်သူကိုမန္နက်လှဲ့ဖို့ရှိလားယုံကြည်သူတဲမှာဖျားရှိလားဝိညာဉ်တော်ရှိလားရှိရင်မနဲ့လာလှဲ့နိုင်လားလှဲ့ရင်သူ့ကိုရှိထားတယ်ဓမ္မကြည့်ရှိထားတယ်အထဲမှာရှိတဲ့ဖျားနဲ့နိုင်လားကျန်းစာနဲ့လားကျန်းစာနဲ့တေချာပြောမယ်နော်အထဲမှာဖျားရှိလားဖျားနဲ့ရှင်လားကျန်းစာနဲ့လားကျန်းစာနဲ့ပြန်ပြောတာနှုတ်ကပတ်တော်နဲ့မဟုတ်ဘူးတေချာနားထောင်ဘာလို့လဲဆိုနောက်ဆိုအဲ့နှစ်ခုလာသူများတင်နားလည်းမလည်းခိုင်းရှုပ်သွားမှာဆိုလို့တေချာကြည့်ယေရှုထဲမှာဖျားရှိလားရှိလား
ရှိတယ်ယေရှုထဲမှာဖျားရှိတယ်ဒါကြောင့်ယောဟန်ကျမ်းမှာလူတွေကမေးတယ်ကိုတော်တဲ့ခမဲတော်ကိုပြပါတဲ့ယေရှုဘာပြောလဲငါ့ကိုမြင်ရင်ခမဲတော်ကိုမြင်ပြီနေတော့ငါ့ကိုဒီလောက်မြင်တာခမဲတော်ကိုမမြင်ဘူးလားယေရှုပြောတယ်လေဒါဆိုယေရှုထဲမှာခမဲတော်ရှိလားရှိတယ်ရှိတယ်ဒါဆိုအိုက်ခမဲတော်ဖျားရှိတော်လေယေရှုကမန်နဲ့လာလှဲ့တဲ့အခါမှာခမဲတော်နဲ့ခြားလာကျန်းစာနဲ့ပြောလာကျန်းစာနဲ့ပြောတယ်အဲ့ဒါသိရမယ်နံပါတ်1အဆင့်ဝိညာဉ်ကြီးရမှာယုံကြည်သူတိုင်းကလည်းဒါဆိုဘာသိဖို့လိုလဲဘာသိဖို့လိုလဲအကျန်းစာသိရမယ်ကျန်းစာမသိဘဲနဲ့ဖက်လည်းမဖက်ဘဲနဲ့ဖျားတကြီးဖို့ပြပါနာရဲမှာဖို့ပြပါနားထောင်စာကလေးတွေဘယ်လိုလုပ်ဖို့ပြဒီမှာကျန်းစာပေးထားတယ်ဖတ်ပါလားဒါကြောင့်မဖတ်ဘဲနဲ့ဘုရားသခင်စကားပြောပါဒီနားနဲ့ဘယ်လိုလုပ်ပြောမလဲဝိညာဉ်နားနဲ့နားထောင်ရတယ်အထဲမှာဝိညာဉ်နားဆိုတာရှိတယ်ဝိညာဉ်နာရှိဒီမှာဟိုအပြင်ကအတန်လေးဒီအထက်ကဝိညာဉ်နာမကြောက်ဖျားအတန်ဝိညာဉ်နာကြတတ်တယ်ကြာဘူးရတော့ကြည်ဒီရှားလေးအစာတောက်တင်မှအရသာထွက်တယ်တွေ့တခါတင်ထားဘူးရင်တခါတင်ထားဘူးရနောက်တခါမတင်ကြည့်လိုက်တာနဲ့အရသာချက်ချင်းလိုက်လာညက်နေမဟင်းကသူ့အရသာရှာဖို့အော်တိုမက်တစ်ရောက်မဟင်းကမတွေ့သေးဘူးနော်အတန်ကြားတာနဲ့ကြာသွားပြီလေချီနော်တမယာသည်ဟိုမှာကြိုက်တာနဲ့ဒီမှာသွားလာချိန်ချီလေไก่ผู้ได้หลูอ่ะตีดิอะเท้มาดิวิญญาณาชิจาผู้ยีตีดิดําแม้พญาทิกันตีนอูปี้ดาจั้นซาหม่อล่ะดาซะตีนจั้นซาผัดผู้หลูล่ะหลูล่ะจั้นซาเนี่ยเปลี่ยนเปียวผู้ซะผัดทามายะมาบ่อะกูเยชูอจิจั้นซาผัดทาล่ะเปลี่ยนเปียวနိုင်ล่ะดาเบ้นี่လဲပြရတဲ့စာတန်ဝိညာဉ်နဲ့ကနေပြန်ပြောလိုက်ဟုတ်ပဲကြားမလဲမှတ်တာဝိညာဉ်နဲ့ကပြောလို့ရရင်ခမည်းပါဇက်တော်ဘုရားသခင်မဖန်စင်ဘူးမွေးကလေးကအပိတ်လာမှာပေါ့ပါဇက်ပေးထားတာလေပြောဖို့ဟုတ်လားမဟုတ်လားအေးအဲ့ဒါကြည့်ဒီမှာနံပါတ်1အစင်းကယုံကြည်သူတွေမှာဘုရားရှိတယ်နတ်ဆိုးလာလှဲ့ရင်ဘာနဲ့ပြောရမလဲကျန်းစာနဲ့ဒါဆိုကျန်းစာတီးဖို့လို့လားလို့လားလို့ပြီအဲ့ဒါနံပါတ်အဆင့်နံပါတ်1အဆင့်ပြီးသွားပြီဒါအဲ့တော့ကျန်းစာဖက်ကျန်းစာနဲ့စကားပြောရမယ်ဟုတ်လားကျန်းစာနဲ့ပြန်ပြောရမယ်ကျန်းစာမတီးမရကျန်းစာတီးရမယ်ဒါနံပါတ်1အဆင့်နံပါတ်2သွားမယ်နံပါတ်2သွားမယ်ဖျားရှိပြီမဲ့ကျန်းစာနဲ့ပဲပြန်ဖြည့်ရှင်းမှရတယ်ဒါနံပါတ်1နံပါတ်2ယောမ17ယောမ17ကြည့်အောင်36ယောမ17 36ဖတ်ကြည့်ဒါနောက်တစ်ဆင့်ခတ်သိမ်းသောအရာတို့သည်ကိုတော်ထဲက၎င်းကိုတော်အားဖြင့်၎င်းကိုတော်အဖို့လုံငါ၎င်းဖြစ်ကြ၏ကဘာဆက်ဆက်ဘုံကြီးတော်မူစေတည်းဒီနေ့ကျွန်တော်တို့ကကျမ်းစာနဲ့အသက်ရှင်နေပြီးသွားရင်နောက်တစ်ဆင့်ကကျွန်တော်တို့ရဲ့အသက်ရှင်မှုတွေအားလုံးဟာဘု து အတွက်ဖြစ်ရမလဲဏီကုန်းချုပ်ကဘု து အတွက်လဲကျွန်ုပ်ဟာဖျားအတွက်ပဲ
ကျွန်ုပ်ဟာဖရာအဖို့ဖရာအဖို့ဖြစ်ရကိုတော့အဖို့ကျန်းစာနဲ့သက်ရှင်နေဒါပေမဲ့ဘဝအတ္တတဲမှာခရစ်တော်ရှိတယ်ဒါပေမဲ့ကျန်းစာနဲ့သက်ရှင်နေဟုတ်လားနံပါတ်1ဆင့်နောက်တစ်ဆင့်ကဖရာအဖို့သက်ရှင်ရမယ်ကျွန်တော်တို့အားလုံးဟုတ်လားဘာပဲလှုပ်လှုပ်ဖရာဘုံထင်ရှားမယ်ဆိုလှုပ်ပေါ့ဖရာဘုံထိခိုက်မယ်ဆိုရင်မလှုပ်နဲ့ဖရာဘုံထိခိုက်မယ်ဆိုမလှုပ်နဲ့ဖရာသခင်ကိုထိခိုက်တယ်မလှုပ်ရဖျားပုံးထင်ရှားရင်လို့ဖျားဖို့ကျွန်တော်ရဲ့အသက်ရှင်ခြင်းဒါကိုကဘလောက်ပဲရရလို့ဖို့မဟုတ်ဘူးမရရင်လည်းမလို့ဖို့မဟုတ်ဖျားပုံးထင်ရှားမယ်ဆိုရင်လို့ဖို့ပဲဖျားပုံးထိခိုက်မယ်ဆိုရင်ရှောင်လိုက်ဒါဖျားဖို့ဖျားဖို့အသက်ရှင်နောက်တစ်ဆင့်ဖျားဖို့အသက်ရှင်ပြီးနောက်တစ်ဆင့်သွားမယ်ဒီနှစ်ခုကိုကြည့်လိုက်ကြည့်ပြီးရှင်ပေါ်လူအကြောင်းပြောမယ်ရှင်ပေါ်လူဟာကျန်းစာတက်လာတက်လာကျန်းစာနဲ့သွားလာသွားလာမပြောင်းလဲခင်သူ့နာမည်ရှောလူကျန်းစာနဲ့ကျန်းစာနဲ့ကျန်းစာနဲ့ပြောင်းလဲပြီးတဲ့နောက်ကျန်းစာနဲ့ကျန်းစာနဲ့ကျန်းစာနဲ့သွားတယ်ဟုတ်လားကျန်းစာနဲ့အသက်ရှင်ရင်ရှင်ရည်နဲ့အခုကျွန်တော်ပြောတော့မယ်နော်နောက်တစ်ဆင့်ရောက်တော့မယ်နော်ရှင်ပေါ်လူကလေကျန်းစာတိတရက်ကြတော့သူကျန်းစာတိတယ်နော်အခုအဲ့ဒီနှစ်ခုဟပြတော့တမန်တော်ဝိတ္ထုအခန်းကြီး7ရောက်တဲ့အခါမှာမဖတ်တော့ခန်းကြီး7ရောက်တဲ့အခါမှာယေရုရှလင်မှာလေတမန်တော်တွေထိုင်ဆောင်ပေတရုစိတ်ဆိုးနေလာတာနဲ့စူမယ်တဲ့ပေတရုဟဲ့ဘာလို့စူမှာလဲပေတရုစူမလို့တဲ့ဘာဖြစ်လို့စူမလဲပေတရုပေတရုကတပါးမျိုးသားတွေကိုအေးဥငလီသွားဟောတာတမန်တော်တစ်ဆယ်မှာတပါးမျိုးသားကိုပေတရုကအေးဥငလီသွားဟောတော့သူများပြောင်းလဲရောအမျိုးမျိုးသောဘာသာစကားတွေပြောရောပြောတော့ပေတရုကလေဟဲ तू ကလည်းအံ့ဩတယ်တပါးမျိုးသားအမျိုးမျိုးသောဘာသာစကားပြောတာ तू မကြားဘူးဘူးပေတရုဒီလိုယုံနေတန်ရှင်းသောဝိညာဉ်တော်ကငါတို့အတွက်တပါးမျိုးသားအတွက်မဟုတ်ဘူးမဟုတ်ဘူးဒါမဲ့သူကအင်္ဂလိပ်ပြောတော့ဝိညာဉ်တော်ဆင်းလာပြီးမှတပါးမျိုးသားတွေကအမျိုးသောဘာသာစကားတွေပြောရောဟဲ့ပေတရုလည်းအံ့ဩတယ်ဟဲ့နေလို့ပြောတယ်တခြားနားထောက်ငါတို့လိုပဲနေလို့ပြောတာကြည်စမ်းဘုရားသခင်ငါတို့အတွက်ပဲမဟုတ်လားတီးတန့်လိုင်းစင်လေသူတို့နဲ့ပါဆိုင်ဘုရားသခင်သူတို့လည်းပေးတယ်ကြည်စမ်းအမေငါတို့နဲ့ဒန်းတူရသွားပြီတန်းလူရသွားပြီအဲ့ဒါကြာမှပဲပေတရုကလာဗတ္တိဇံပေးမယ်ပေးခြင်းရိုးရိုးပေးပါရပါတယ်ကြော့ညတယ်တင်တော့ကိုဗတ္တိဇံမပေးစေခြင်းကအဘယ်သူဒီရေကိုမြစ်တားနိုင်သနည်းဘယ်သူမှလည်းမတားပါဘူးပေးခြင်းပေးဖို့ဘာစွာစရာလို့စွာတယ်ပေတရုစွာတယ်တမန်တော်30နောက်ဆုံးမှာအံ့ဩတယ်တဲ့တဖက်ကလည်းမကျေနပ်ဘူးသီလားအဟောတယ်တဲ့နင်တို့တပါးမျိုးသားတွေတဲ့တန်ရှင်သောဝိညာဉ်တော်ရတယ်တဲ့တန်ရှင်သောဝိညာဉ်တော်စုကျေစုရတယ်တဲ့အမျိုးမျိုးသောဘာသာစကားပြောတယ်ငါအံ့ဩတယ်တဲ့သူအံ့ဩတယ်ကဲတင်ချင်းလည်းမင်းတို့နဲ့မဆိုင်ဘူးတဲ့အမျိုးမျိုးသောဘာသာစကားလည်းမင်းတို့နဲ့မဆိုင်ဘူးတဲ့ဖယားသခင်ကအရန်တရားမြတ်တာပဲတဲ့ငါတို့အတွက်ပဲထင်တာမင်းတို့လည်းရသွားပြီကြီးစားနေဒါဆိုလို့ရှိရင်မင်းတို့အတွက်လည်းဟုတ်တာဗော။တန်ရှင်တော်ဝိညာဉ်တော်ကငါတို့အတွက်ပဲမဟုတ်မင်းတို့အတွက်လည်းဟုတ်တာဗော။မတိဘူးတဲ့ငါ။ငါမတိဘူးဝဲတာ။အံ့ဩတာတဲ့။ဒါဆိုလာငါတို့နဲ့တူတူပဲတဲ့ရေပတ္တိဆံပေးမယ်။ပေးပလိုက်။ပေးပြီးအဲ့မှာအချာအကြီးနေတယ်။ချာကြီး။ကျမ်းစာမှာဒီလိုရေးတယ်။ကာလအတန်ချာနေတယ်တဲ့။ယေရုရှလင်ကောင်စီမှာလေတမန်တော်တွေထိုင်ဆောင်တည်င်းချပေတရုရှာရှိတယ်တပါးမျိုးသားကိုတွားပြီးတော့ရေပတ္တိဆံပေးတယ်။ဘာလုပ်တာလဲ။ဒီတယောက်ငါတို့ဂျူးလေတပါးမျိုးသားနဲ့မဆိုင်ဘူးမပေါင်းရဘူး။သူတို့နဲ့ငါတို့မဆိုင်ဘူးမပေါင်းရဘူး။သ
တတ်စီစကားလည်းမပြောဘူးငါတို့အမျိုးကတန်ရှင်းတဲ့အမျိုးဟိုကညစ်ပတ်တဲ့အမျိုးဒီပေသူနားမလဲဘူးလားဒီတပားမျိုးသားနဲ့သွားပေါင်းတာယေရုရှလင်မှာလေသူလာတာနဲ့တွယ်မလို့စောင့်နေတာတမန်တော်များတို့သည်ရိုးရိုးယုံကြည်သူမဟုတ်တမန်တော်များတို့သည်စောင့်နေတာတမန်တော်တွေပေသူရောက်လာရောအခန်းကြီး7ကြရောက်လာရောတခါတော့ဝိုင်းတွယ်တာဟမ်ပေသူတငါသေးပြောင်းလဲလို့ပဲတော်တော်တယ်နော်ပညာလည်းမတက်ငငယ်တွေကလာစားနေအကျူးလေဘာရှာရှိပြီးတပားမျိုးသားနဲ့သွားပေါင်းတယ်ပြောစမ်းနေဘာရှာရှိလေငါတို့ဂျူးကတပားမျိုးသားနဲ့မပေါင်းအောင်ဆိုနေမသိဘူးလားနေဘာလို့သွားပေါင်းလဲပေါင်းတာတွေမကောက်ဗတ္တိဇံပါပေးလိုက်ပြီမင်းအဲ့ဒါနဲ့ပေသူကသူ့ကိုရှင်းပြတယ်ဒီလိုငါညီအကိုတို့တိတ်ကောင်းတယ်ပေသူရှင်းပြတာညီကိုတို့ငါလဲပဲမင်းတို့လိုပဲမပောင်းဘူးငါငငယ်ရေးရသိပါတယ်ငါဂျူးပါငါသူတို့နဲ့မပောင်းဘူးငါလဲပောင်းမှမပောင်းတာဖျားသခင်လာပြောတာတော့ငါညင်းသေးတယ်နော်ပြန်ရှင်းပြတယ်ခြုံတယ်ကြီးကြလာတာတတ်စာတဲ့ငါဖျားကိုညင်းတယ်နင်းတို့ပြောနေသနာတယ်ဖျားတော့ငါညင်းတာတဲ့ချုံတယ်ကြီးကြလာတာဖယားပြောတယ်တတ်စားတယ်ငါညင်းလိုက်တယ်မစားဘူးငါဂျူးဖယားပြောတယ်ငါတန်ရှင်းအောင်လုပ်ပြီးလာမပြောနဲ့မတန်ရှင်းဘူးညစ်ပတ်တယ်ဝိပုယကျမ်း16မှာပါတယ်အဲ့ဒါမစားရမယ့်အစာညစ်ပတ်တဲ့အစာပေတရုသိလားသိတယ်ဒါဆို तू ပြန်ညင်းတာဟာကျမ်းစာနဲ့ဟုတ်လားသူဇာတိနဲ့လားကျန်းစာနဲ့လားကျန်းစာတိလားကျန်းစာတိရင်ညင်းတက်တယ်အဲ့ဒါကြောင့်ကျန်းစာမတိပိုကောင်းနေဆိုပြီးတော့လည်းမနေနဲ့ဟုတ်ပေသူညင်းလားဘာနဲ့ညင်းဘသူကိုညင်းဘသူကိုညင်းဖယောင်းညင်းတာကျန်းစာတိတဲ့ဖွဲ့တော့ထင်မသေးနဲ့ဖျောက်တော့တက်ညင်းကျင်တယ်ဒီမှာတမန်တော်တစ်စင်မှာ तू ဖျောက်ညင်းတာမစားဘူးတဲ့ညစ်ပတ်တယ်တဲ့ငါဂျူးတဲ့ဖျောက်ပြတဲ့တန်ရှင်းပြီးပြီတန်ရှင်းလည်းငါမစားဘူးတဲ့သုံးခါညင်းတာသုံးခါကျမ်းစာမှာဒီလိုပြောတယ်သုံးချိန်မေးမယ်နော်ဖျောက်ပြောတယ်စားဖျောက်ပြောတယ်ဗါလဲအဲ့ဒါကျန်းစာလားနှုတ်ကပတ်တော်လားမြန်မြန်ပြောနှုတ်ကပတ်တော်ပေတရုသိတာပါလေအခုဖခင်ပြောတာတူလားတူလားတွေ့လားခွဲခြားတက်ရမယ်ဒါဆိုရင်အဲ့နေ့ကနေစပြီးပေတရုကျန်းစာကိုလွတ်ပလိုက်ရောလားမလွတ်ပြစ်ဘူးနော်မှတ်တာမလွတ်ပြစ်ဘူးနော်ဖတ်တယ်နော်ခရိယန်နေရလဲမလွတ်ပြစ်ပါဘူး तू ကတိမ့်ထားတာပေတရုကအဲ့ဒါအဲ့ကျမ်းစာ तू တေချာနားထောင်တယ်ပညာမတက်တော့လဲ तू တေချာနားထောင်တယ် तू ပညာတက်မဟုတ်ဘူး तू စာတော့ तू များတယောက်ရေးပေးတာအဲ့ဒါအဲ့တော့ဖះပြောတော့ तू ညင်းတယ်တုံးကလည်းကြာအပြန်တက်သွားရစဉ်းစားတယ်ဒါဘာလဲဒါဘာအဓိပ္ပာယ်လဲတကယ်စားမလားယူပါယုံလားတိမသိဘူးယေရှုကိုဒီလိုကာယမျက်လုံးနဲ့တွေ့ဘူးလားပေသူကใจမစင်းစားနဲ့တွေ့ဘူးလေညင်းဘူးလားယေရှုနဲ့ယေရှုနဲ့ပေသူကညင်းခုန်ဘူးတယ်ယေရှုနောက်လိုက်ဖူးတယ်လိုက်ဖူးတဲ့လူတော်အခုလေဘာအဓိပ္ပာယ်လဲချက်ချင်းမသိဘူးမလိုက်ဘူးတဲ့လူကတော့ပြောမနေနဲ့ချက်ချင်းချက်ချင်းအတိတ်ပဲပြောင်းကျင်သေးတယ်တချို့အဖွဲ့ကဘာမြင်လဲအဝါရောင်အဝါရောင်ဆိုရွှေလန်းဘာမြင်လဲအမဲရောင်ငါနဲ့မတည့်ဘူးမီးသွေးလန်းနဲ့မတည့်မီးသွေးလန်းဖြစ်တော့မဟုတ်နားမလည်ရင်စဉ်းစားရတယ်စွတ်တောင်းရတယ်ချက်ချင်းချက်ချင်းမပြောရ
ျွန်တော်သူများလာလာမိတယ်ဆရာတဲ့အိမ်မက်မက်တဲ့ပြောအိမ်မက်တဲ့မှာတဲ့ဆရာ ਉਹ ပန်းကုံအများကြီးနဲ့မြင်နေဘာအဓိပ္ပာယ်လဲတီယူမတီယူအတူကလေခွန်အားပေးသေးတယ်စုအများကြီးရမယ်ထင်တယ်လာဖြီးသေးတယ်သူခွန်အားပေးတိုင်းငါပြောမယ်များထင်နေလားရေနွေးကြတော့မတိုက်ဘူးတာမြို့လူတချို့ကြတော့လေကိုနဲ့မတည့်တဲ့လူကလည်းအဲ့နားမှာရှိတော့လေဩပန်းကုံးဆိုတော့ तू တည်တော့မထင်နေတဲ့တိမ်ဓာတ်ပုံမှာပန်းကုံးစကြတယ်တဲ့မတည့်တဲ့လူကလည်းအတုပတ်နဲ့ပြောတွဲလိုက်တယ်ပြီးတော့သိဘူးဘဲပါဟိုမတ်ဒီမပြောတတ်ဘူးမသိဘူးအဲ့ဒါမပြောအောင်ဒါနဲ့အဲ့ဒါကို तू စဉ်းစားနေတဲ့အချိန်မှာပဲလူ၃ယောက်လာရှာတယ်အောက်မှာပေတရုလာခေါ်တယ်အဲ့မှာဘုရားပြန်ပြခါပြောတယ်ပေတရုလူ၃ယောက်လာရှာတယ်လိုက်သွားဒါနဲ့ပြောမယ်ဆိုသူနင်းတဲ့ပါအောက်စင်းနေစကားပြောတယ်ပြောပြီးတော့သူလိုက်သွားတယ်ဘာအဓိပ္ပာယ်မှမသိဘူးသွားဟိုတမှုအိမ်လဲရောက်တော့ဟဲတဘာမျိုးသားတွေဟဲငါတို့မပေါင်းအောင်လေဒီအမျိုးဘလို့ငါဒီကိုရောက်နေတာလေအဲ့ဒီကျမဩအိမ်မှာတော့ယူပါယုံရတာမတန့်ရှင်တဲ့ဟာကိုစားလို့ပြောတာမတန့်ရှင်ဘူးလို့ပြောရမယ်ဒီလူတွေနဲ့ငါတရက်ပေါင်းဖို့ထင်တယ်ဟိုကအဓိပ္ပာယ်ကိုဒီမှာလာပြီးတော့နားလဲတယ်ဒါဆိုမင်းမဲ့ तू စမ်းစာသိလားနှုတ်ကပတ်တော်နားထောင်လားကျန်းစာသိလားနှုတ်ကပတ်တော်နားထောင်လားကျန်းစာဆက်ဖတ်လားနှုတ်ကပတ်တော်ကိုပယ်လားဒါကြောင့်မှတ်ထားပါကျန်းစာဖတ်ပါနှုတ်ကပတ်တော်လည်းနားထောင်ပါကျန်းစာမပယ်ရဘူးရေးကြည့်တယ်နော်ကျန်းစာမပယ်ရဘူးနော်ပေသူမပယ်ဘူးဆက်ပြီးသူနားထောင်ဆိုအဲ့ဒီကသူဟောလိုက်ကောဟောတော့လေ तू လည်းမကြိုက်ပါဘူးဒီတဘာမျိုးသားတွေဝิญญဉ်တော်ရဖို့တွေပါလေ तू မထင်ပါဘူးဟောလေဟောရဟဲအမတ်မတင်ဝิญญဉ်တော်ဆင်းလာအောင်အခြားသောဘာသာစကားတွေပြောဟာ तू လည်းကြောင်သွားရောဟဲငါလည်းမထင်ဘူးတဲ့ဘာတွေဖြစ်ကုန်ပြီလဲတဲ့ तू လည်းပြောတယ်လေဟဲငါတို့ပဲရမှာလေနေတော့ဘာလို့ရလဲတဲ့အေးလေ तू ကပိုင်ရှင်မမဟုတ်တာပိုင်ရှင်ကအပေါ်ကလေပြင်ကျင်ပေးမှာပေါ့ तू ပိုင်ရှင်ဆိုမပေးဘူးပြန်ယူမှာလေ तू ပြောတယ်ငါမကြိုက်ဘူးတဲ့ငါတို့အတွက်ပဲလို့နေတော့အတွက်မှမဟုတ်တာဘာလို့နေလို့ရလဲတဲ့ทำไมเลยเบ็ดตัดไหนมั้ยพระอาจารย์เอาลุเอาเสร็จแล้วตูแลตบตูล่ะตูแหละไอ้อาจารย์กูตํานดอดิตูใส่ซูได้อาคามาเปลี่ยนชิ้นปะไล่เปลี่ยนชิ้นปะไล่ดอตํานดอดิสั่นญินล่ะน้าถองล่ะだซูตํานดอดิอ่ะนึกกระปัดดอจายะล่ะจายะล่ะปะทุสีอ่ะเปตรุสีก็นี่นึกกระปัดดอจายะเลยมาทันเนาะจายะเลยကျန်းစာကြတော့တိပီသားဟုတ်ပြီလားအဲ့တော့ပိုင်းခြားတက်ဖို့လိုတယ်အဲ့တော့လူကဘာနဲ့အသက်ရှင်ရမလဲကျန်းစာလိုလားလိုလားလိုတယ်ကျန်းစာကအရေးကြီးတယ်ဓမ္မကြည့်တခုခုဖြစ်ရင်ကျန်းစာကမိမောင်းထိုးပြတယ်ဒါနတ်ဆိုးလုံနေတယ်ဆိုပြတယ်တွေ့လားဒါကြောင့်စမ်းစာလိုလားလိုတယ်ရေးထားတဲ့စမ်းစာတစ်ခုတည်းနဲ့ဘဝဟာလုံလောက်လားမြန်မြန်ပြောမယ်ရေးထားတဲ့စမ်းစာတစ်ခုတည်းနဲ့ဘဝကလုံလောက်လားဘာလိုလဲနှုတ်ကပတ်တော်လိုလားလိုတယ်အဲ့တော့နာမကြတိုင်းစိတ်ထဲမှာပေါ်တိုင်းကိုနဲ့လှုပ်ချင်တာတူတိုင်းနှုတ်ကပတ်တော်လို့မပြောနဲ့နှုတ်ကပတ်တော်မှန်ရင်တတ်သေးပါလာတယ်တတ်သေးပါတယ်နော်နှုတ်ကပတ်တော်မှန်ရင်ဘာပါလဲတတ်သေးပါတယ်တတ်သေးပါတယ်အဲ့ဒါအခုမှကြည့်ပေတရုနှုတ်ကပတ်တော်မှန်တော့တတ်သေးပါလာလားပါလာတော့ဗောဒါကြောင့်တစ်ဖက်မဆောင်နဲ့ကျန်းစာလည်းမပယ်နဲ့ဒီထဲမှာလည်းကျန်းစာဖတ်ရင်ဖတ်ရင်တဲ့ကြကြည့်ကျန်းစာဖတ်ရင်နဲ့နှုတ်ကပတ်တော်တွေ့နိုင်လားအဲ့ဖတ်ရင်နဲ့ဘုရားစကားပြောတာခံစားနိုင်လားဘုရားကိုယ်စကားပြောရင်အဲ့ဒါပါလေနှုတ်ကပတ်တော်ထပ်ပြောပြီနော်ကျန်းစာဖတ်ရင်ဖတ်ရင်ဖတ်ရင်နဲ့ကိုယ်ဘုရားစကား
ပြောရင်အဲ့ဒါပါလဲနှုတ်ကပတ်တော့ဓမ္မမွတ်စလင်ဝင်ကြီးချုပ်ကတော့ဓမ္မရှာရင်ရှိမလားမသိဘူးအဲ့စာအုပ်ကအဲ့ဒီမိမနာမည်ဘီလကစ်လို့ခေါ်တယ်စာအုပ်ရဲ့မျက်နှာဖုံးမှာလက်ဝါးဖြန့်ထားတယ်အဲ့လိုလက်ဝါးဖြန့်ပြီးဆူတောင်းတယ်သူတို့ကဒီလိုမတောင်းသူတို့ကဒီလိုတောင်းတယ်မွတ်စလင်ကအဲ့တော့ဘီလကစ်ကအဲ့လိုဆူတောင်းနေတဲ့ပုံနဲ့စာအုပ်တအုပ်ထုတ်ထားတယ်သူရဲ့တတ်သိခံချက်အဲ့စာအုပ်ကျွန်တော်ဝယ်ဘူးတယ်မြစ်ကြီးနားမှာပဲပျောက်တယ်ဒါပေမဲ့ရှားနိုင်တယ်အဲ့မိမကဝင်ကြီးချုပ်ကတော့ဘီလကစ်ကြည်သူ့ကိုဘုရားသခင်နှုတ်ကပတ်တော်နဲ့စကားပြောတာရှင်းပြမယ်ဘီလကစ်ကသူ့ယောက်ျားနဲ့သူ꿰꿰လဲ꿰သွားရောသူ့တမီးလေးကအိမ်တောင်ကြတော့တမီးနဲ့တမတ်ကလည်း꿰꿰တော့မီးလေးတယောက်ရှိတယ်မီးလေးနာမည်ကမာမတ်အိမ်မီးလေးကိုသူခေါ်ပြီးအိမ်မှာနေတယ်သူရဲ့ခြံကဧကကျဲကြီးပဲကျဲကြီးပဲဧကအများကြီးပဲခြံအလုတ်သမားတွေအများကြီးရှိတယ်သူကမွတ်စလင်တရက်ကြတော့ဖူးဆန်းနေတော့တရက်ကြတော့အိမ်မက်မက်သူကလေတရက်မှစိတ်မချမ်းသာဘူးဘာလို့သူတို့လင်မယားနှစ်ယောက်ကလည်း꿰တမီးနဲ့တမတ်ကလည်း꿰မီးလေးမမုတ်ကသူ့အိမ်မှာနေတရက်မှစိတ်မချမ်းသာစိတ်ဆင်းရဲအိမ်မက်ထဲမှာလေလူတယောက်ရောက်လာတယ်သူနဲ့စကားပြောတယ်တိတ်ပျော်တာပဲပျော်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 ရမ်းပျော်နေပါလေဆိုသူကပြန်တော့မယ်တဲ့ခေါ်လည်းမရဘူးပြန်တော့မယ်တဲ့သူ့ကိုသူမိတ်ဆက်ခဲ့တယ် I am John တဲ့သူ့နာမည်ယောဟန်တဲ့ပျော်ပြီးတော့ပြန်သွားသူလက်နိုးသွားရောယောဟန်ဒီစာကဒီနာမည်ကခရိယန်ခရိယန်ငါတငယ်ချင်းခရိယန်နေရှိတယ်အဲ့နာမည်ရှိတယ်ဒါခရိယန်ပဲတဲ့အဲ့ဒါနဲ့သူ့အမအလုတ်သမားတယောက်ရှိအိမ်ဖော် तू ကကိုယ့်အိမ်ကိုပြန်မနှက်မလာညဆိုပြန်အဲ့အိမ်ဖော်ကခရစ်ယာန်တယောက်ရှိတယ်အဲ့ခရစ်ယာန်ကိုပြောတယ်နေလို့စီမှာစံစာအုပ်ရှိလားရှိတယ်မနှက်ကြရင်ယူခဲ့နော်ဟုတ်ကဲ့တလကြော်ကြာဟုတ်ကဲ့ပြောဘတ်တော့မှယူမလာဘူးအိမ်ဖွားကြောက်တယ်စန်းစာကိုယူလာလို့ပေးလို့ဒီသူ့အိမ်ရှင်မခရိယံဖြစ်သွားရင် तू အသက်ခံရမှာကြောက်လို့ဘတော့မှယူလာအောင်မေ့သွားတယ်မေ့သွားတယ်ပဲအဲ့ဒါနဲ့ तू မနေနိုင်ဘူးမယူလာတဲ့အဆုံးကြတော့ तू စန်းစာကိုခရိယံတင်းအုပ်ဆရာစီမှာတွတ်တောင်းဦးကျွန်တော်ပြောတဲ့ဟာစာအုပ်ရှိတယ်နော်နာမည်ကဘီလကစ်မှတ်တာအဲ့ဒါတွားပြီးတော့ခရိယံဖျားเจ้าမှာတွတ်တောင်းမယ်ဆိုတော့နာမည်ကြီးသွားမှာကြောက်တယ်ပဝင်းကျင်မှာဝင်ကြီးချုပ်ကတော့အဲ့လိုလုပ်တယ်ဆိုတော့အဲ့ဒါနဲ့သူ့ဒရိုက်ဘာကိုပြောတယ်ကားအစင်သစ်လို့ငါအပြင်သွားမယ်ဒရိုက်ဘာအစင်သစ်သူ့တက်မဲ့အပေါက်ကိုတကားဖွင့်ထားပြီးဓမ္မတက်လေတက်ပြီးရင် तू ပိတ်ပေးမယ်ပြီးမှဒရိုက်ဘာဒီဘက်ကနေပြန်တက်ပြီးမောင်းdriver အဲ့မှာကား driver လောက်တာ10နှစ်ကျော်ပြီတခါမှဒီမိမကားမောင်းတာမတွေ့ဘူးမမောင်းတတ်ဘူးထင်တာဒီမိမလာပြီးတော့သူ့တကားပေါက်ကိုမတက်ဖ ೇನೆ driver ဘက်ကိုတက်တယ်ခိုးဘက်ကတကားလဲဆွဲပိတ်ပလိုက် driver ကိုထားခဲ့တယ်သူ့သူမောင်းထွက်တော့ driver ဒီတိုင်းမတက်ရက်ပြီးကြံခဲ့ဒီမိမကားမောင်းတက်တာပဲတခါမတွေ့ဘူးကားမောင်းတာထွက်သွားပြီးတော့တဲ့ဦးဆရာရဲ့အိမ်နဲ့ခက်လန်းလန်းမှာကားကိုရက်တယ်သူ့ခေါင်းမိုးကိုမြင်မြင်ခြုံတယ်သူများမတွေ့အောင်ခြုံပြီးခတ်တုတ်တုတ်နဲ့တဲ့ဦးဆရာအိမ်နဲ့ဝင်သွားတာတဲ့ဦးဆရာအိမ်နဲ့ကနေအဲ့လိုခေါင်းမိုးခြုံထားတယ်နှစ်ယောက်လားသုံးယောက်လားထွက်လာတယ်သူလန့်သွားတာပဲဟိုကလည်းတိတ်တိတ်လေးခရစ်တော်ယုံထားတဲ့မိမတွေခြုံပြီးတော့အထဲမှာသူလည်းစန်းစာသွားလေ့လာတာသူလန့်သွားတာပဲဟာဒုက္ခပဲငါတွေ့သွားပြီလားမသိဘူးခေခေချမ်းသာအောင်ရှိလားရှိတယ်တအုပ်လောက်ရောင်းပါစေမရောင်းဘူးလေအလကားပြေးတယ်ဆိုချက်ချင်းယူလာအာမောင်းပြီးအိမ်ပြန်လာမောလိုက်တာဟိုကလမနှစ်ယောက်တွေ့ပြီလားမသိဘူးငါ့ကိုပြင်မှာနာမကြီးဒုက္ခအဲ့စာကိုဇွဲပေါ်မှာထားပြီးအိပ်ပျော်သွားနောက်အဲ့ရနိုးတော့မှတတိယစာအုပ်ကိုလည်းမလှန်တတ်ဘူးဘယ်မှာပါရှိလဲလဲမသိဘူး
တော့သူဖွင့်လိုက်ဖွင့်ဖွင့်ခြင်းရောရှင်ယောဟန်ခရစ်ဝင်တန်းတွေ့တန်းတွေ့တာဖွင့်ဖွင့်ခြင်းဟာဘယ်သူမှလည်းမရှာပေးပဲနဲ့ဖိုင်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 နဲ့ယေရှုကယ်တယ်ဆိုတော့တခါတည်းသဘောပေါက်သွားတာသူမှမဟုတ်ဟာယေရှုကယ်တယ်ဒီကျမ်းစာထဲမှာ तू ဘာကိုတွေ့လဲနှုတ်ကပတ်တော်တွေ့လားအဖုံးပိတ်ပြီးတော့တွေ့တာလားဟမ်ဖွင့်လားဖတ်လားဖိုင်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 နဲ့ယေရှုကိုတွေ့တော့ခရိယန်ကဖိုင်ဖိုင်နဲ့ညင်ရမယ်ကြံပိုက်တွေထွက်လာကျန်းစာပဲတွေ့ရင်ညင်ဖို့ဖြစ်သွားနှုတ်ကပတ်တော်တွေ့သွားဖို့လို့ဖះအဲ့မှာသူ့စကားပဲဒါဆိုဒီကျန်းစာအရေးကြီးလားဒီကျန်းစာတွေကနေဖះစကားပြောလားကျန်းစာတွေကနေနှုတ်ကပတ်တော်ပေးလားပေးတယ်ဒါကြောင့်ကျန်းစာအရေးကြီးတွေ့လေတွေ့သွားသူ born again ဖြစ်သွားပြောင်းလဲသွားရောပြောင်းလဲလေပြောင်းလဲသွားရောသူဆက်ဖတ်တော့မကျေနပ်ဘူးရင်းနှီးချင်းခံရင်းနှီးချင်းခံတွေ့ပြန်ရောဒါနဲ့တခါသူပြန်အဲ့ဒီအိမ်ကိုအချိန်တော်တော်ကြာကြာစဉ်းစားဆွတောင်းပြီအဲ့ဒီအိမ်တစ်ခေါက်ပြန်သွားတာကားနဲ့တိတ်တိတ်လေးပြန်သွားတင်းဦးဆရာရှိလားရှိတယ်ကျမရင်းနှီးချင်းခံတင်းဦးဆရာပြန်ဟေးငါတို့ကရေနှချင်းမပေးဘူးလေငါတို့ကရေဖြန်းပဲပေးတာအပိလကိစကမဟုတ်ဘူးငါဖတ်တာရေနှစ်တာမဟုတ်ဘူးနင်းနှချင်းကချင်းဟိုးဘယ်မှာဖျားကြောင်းတကူရှိတယ်အဲ့ကိုသွားတယ်အဲ့ဒီမှာပေးတယ်လေငါတို့ကမပေးဘူးလေအဲ့တော့အဲ့ဒီဇက်လန်ဘလို့တိန်လဲဆိုတာကိုယ့်ကိုပြန်ရှာကိုယ့်ကိုမှတ်ထားလိုက်မဟုတ်ဘူးအဲ့ဒါသူများကိုထိခိုက်တတ်တယ်အဲ့ဒါကြောင့်အဲ့လောက်ပဲထားလိုက်နောက်ဆုံး तू อ่ะဗတ္တိဇံခံသွားတယ် तू ဘယ်လိုခံလဲဆိုတာကျွန်တော်မပြောတော့ तू ဗတ္တိဇံခံပုံခံနေရတမျိုးခဏနေနားထောင်ပြီးရှောက်လုံးมาဆိုလို့ဒီကလူอ่ะမလုတ်ပါဘူးမိသားပိုင်အောင်လဲမိသားជីเนาะဆိုတော့ဒါဝင်ကြီးချုပ်ကတော့အဲ့တော့ဒီကျန်းစာကိုပဲဖတ်ဖို့လို့လားဒီထဲမှာနှုတ်ကပတ်တော့တွေးနိုင်လားတွေ့နိုင်ဖျောက်ကင်စကားပြောတာဟုတ်လားမဟုတ်လားအေးအဲ့ဒါကျန်းစာဒါပေမဲ့ဒီတစ်ခုတည်းနဲ့ကိုဘဝကိုကိုတော့ခတ်တယ်လို့ခတ်ရမလားမခတ်ရဘူးရေးကြည့်တယ်ကိုကိုကိုဒါနဲ့ကျိုးပြန်တုတ်တယ်လို့မတုတ်မိစေနဲ့ဒီထဲကနေနှုတ်ကပတ်တော်တွေ့နိုင်လားတွေ့နိုင်ဒီတိုင်းမဟုတ်ဘဲနဲ့ဒီလိုပဲနေရင်နဲ့ဖျားခင်စကားပြောနိုင်လားပြောနိုင်လားပြောနိုင်တယ်ပြောနိုင်တယ်ဖျားသခင်ကအိမ်မက်နဲ့ပြောနိုင်တယ်ယူပါယုံနဲ့ပြောနိုင်တယ်အတန်နဲ့ပြောနိုင်တယ်ရှောလူကျန်းစာဖတ်တာအမြာကြီးရတယ်ဘောနေကန်မဖြစ်ဘူးဓမ္မတက်သွားတဲ့လမ်းမှာမျက်စိကန်းသွားတန်ကြားတယ်နေငောက်ဘာလို့ညင်စဲလဲစာတန်ပြောလားဘယ်နဲ့ပြောရမလဲဖះပြောတာအာမောဟင်းကပဲအာယုံရောက်နေလားမသိဘူးဖះပြောတာဘယ်နဲ့စာတန်ပြောလားဆိုဟုတ်တယ်နောက်ဆုံးအချိန်မှာတလောက်ခွန်အားရလာကောခဏနေလာနှုတ်ဆက်အောင်မခွန်အားရတယ်ဘသူပြောလဲဖယားပြောတာရှောလူနေငောက်ဘာလို့ညင်စဲလဲကိုတော်ဘသူလဲငါမင်းညင်စဲတဲ့ယေရှုပဲအော်တမန်တော်ကိုမှာအဲ့ဒါဘာလဲနှုတ်ကပတ်တော်ဟုတ်လားသူကျန်းစာဖတ်လားကျန်းစာသိလားသိတယ်အဲ့တော့ခရိယန်တချို့ကဒီလိုလုပ်တတ်တယ်အဲ့တုန်းကတဲ့ကျန်းစာ66အုပ်မစုံသေးလို့တဲ့အခုကစုံပြီဆိုတော့တဲ့မပြောတော့ဘူးတဲ့သူတို့အဲ့လိုယုံရင်လဲယုံပါစေသူတို့လည်းဖျားခင်သုံးပါတယ်
နော်အပြင်မှာလည်းဘုရားခင်စကားပြောမယ်လို့ယုံပြီးတော့ကျမ်းစာကိုလုံးလုံးမပတ်ဖက်တနေ့ကိုမျက်စိမေးပြီးတော့ထိုင်နေတာလို့ပြောစံတူအားမပေးဘူးဘုရားသခင်ကခမည်းကိုမျက်စိပေးထားတယ်မဟုတ်လားမျက်စိမှိတ်လို့ရတယ်ကျမ်းစာမဖတ်ရင်လည်းစကားပြောနိုင်တယ်အဲ့လိုပဲပို့ကောင်းပါတယ်လို့ဘုရားခမည်းအတွက်ယူဆခဲ့ရင်လေခမည်းကိုဘုရားသခင်ကအဲ့လိုပဲမှိတ်ထားပေးလိုက်မှာအရင်နေ့ကခမ ्या ကိုမျက်စိပေးထားတဲ့ဆိုကြရဘာလို့ဖို့လဲဖတ်ဖို့ဖတ်ဖို့ကျန်းစာမဟုတ်ဘူးလားအဲ့ဒါနားလေရမယ်အဲ့တော့အဲ့ဒီရှော်လူအမကြာရောတခါတည်းပြောင်းလဲသွားရောကြည့်လိုက်သွားတယ်ဆူတောင်းနေမျက်စိမြင်နေပြောင်းလဲသွားတယ်ပြောင်းလဲလဲပြောင်းလဲသွားရောနားထောင်ကြည့်ပြောင်းလဲလဲပြောင်းလဲသွားရောအဲ့ဒီနေ့ကစပြီးတော်ပြီကျန်းစာဖတ်တက်လုံးဖတ်လာတာဘာလည်းပြောင်းလဲဦးယုံကြည်သူကိုတတ်တဲ့အလုပ်ပဲလုပ်မိတယ်တော်ပြီအမြဲတမ်းစကားပဲပြောတော့ကိုတော့မလုပ်တော့ဘူးဒီစာအုပ်အဲ့လိုလုပ်လားလုပ်လားမလုပ်ဘူးနော်တေချာနားထောင်ကြားလာဖျားစကား तू ဖတ်ခဲ့တဲ့ကျမ်းစာရှိလားပြောင်းလဲတဲ့နောက်ဆက်ဖတ်လားအဲ့ဒါရေးကြည့်တယ်အဲ့ဒါရေးကြည့်တယ်ဆက်ဖတ်ပါမဖတ်လို့မရဘူးตูเนี่ยเปียงเลยติติม้อเตียเลยต่อไล่ดาวงงๆลีเนี่ยต่อตูรองใส่ปูเนี่ยติม้อเตียเอางงๆเนี่ยต่อดาออกฉิลุ่มเนาะงาใส่ปูเลยติม้อเตียงงๆลีเนี่ยต่อดอเลยนอกซ้องบาลุ่อ่ะดล่ะปอลุ่อ่ะลีหมาอ่ะดิตูติม้อเตียงามลามีตายอองจ้างซานี่ไดผัดบาหมาอ่ะดิตูจิถ้าสุจ้างซาผัดตาเยจีล่ะไม่จีอูล่ะဒါမဲ့အဲ့ဒါနဲ့ဘောင်မခက်ရဘူးကိုကိုကိုနှုတ်ကပတ်တော်ရှိလားကျန်းစာမာရောရှိလားစကားပြောနိုင်လားဖေဟာအဲ့ဒီနှစ်ဆင့်မှတ်ထားအဆင့်နေပြောပြီကျန်းစာနဲ့လဲသွားရမယ်နှုတ်ကပတ်တော်နဲ့လဲသွားရမယ်ဟုတ်ပြီလားပြီးမှအဲ့ဒီနှစ်ခုပြီးပြီဆိုရင်ဘာအတွက်သက်ရှင်ရမလဲဖေဟာအတွက်ဘာအတွက်သက်ရှင်ရမလဲဖះအတွက်ဖះအတွက်ဖះအတွက်ငါတို့တတ်တာဖះအတွက်ငါတို့တတ်တာဖះအတွက်ဟုတ်လားဒါဆိုရင်နှလုံးသားထဲမှာဘာသူရှင်းလဲကဲကဲဘာသူရှင်းလဲဖះလားကျန်းစာလားကဲပြောဘာသူရှင်းလဲအခုပေါ်လူကပြောနေပြီနော်ဖះဖို့တက်ရှင်ရမယ်ဖះဖို့တက်ရှင်ရမယ်ဟုတ်လားပြောရင်ပြောရင်နဲ့တရက်ကြတော့ဒီဥစ္စာမပြောခင်မှာပေါ်လူကလည်းအဲ့ဒီကျန်းစာနဲ့ပဲကျန်းစာနဲ့ပဲအသက်ရှင်တယ်အသက်ရှင်ရင်ရှင်ရင်ရှင်ရင်ကျန်းစာနဲ့လှုပ်ဆောင်ရင်လှုပ်ဆောင်ရင်လှုပ်ဆောင်ရင်နဲ့တရက်ကြတော့ပေါ်လူစိတ်တကြသွားရောစိတ်တကြသွားရောရှင်ပေါ်လူကစိတ်ညစ်သွားတာဖျားအတွက်လှုပ်ဆောင်ရင်နဲ့စိတ်ညစ်သွားတာဒီကျန်းစာပဲဖတ်ရင်နဲ့ဝေငှနေနဲ့စိတ်ညစ်လာတာအာငါဒီကျန်းစာနဲ့ငါအသက်မရှင်နိုင်ပါလားကျန်းစာနဲ့အသက်ရှင်ဖို့လိုလားလိုလားလိုတယ်အဲ့ဒါမှန်တယ်တွေ့လှုပ်ရင်လှုပ်ရင်လှုပ်နေတရက်ကျတော့ तू စိတ်တက်ကြလာတာငါကျန်းစာနဲ့အသက်မရှင်နိုင်ပါလားကိုကိုကူမရှင်နိုင်မှကိုကိုကူသိလားတည်တယ်ကျန်းစာဖတ်လိုင်းတာပြီးအဲ့ဒါငါပဲမဟုတ်တာလို့တယ်ကျန်းစာဖတ်လိုင်းတာအဲ့ဒါအငါပဲနောက်ဆုံးတော့အဲ့ဒီဆရာကြီးကလိုင်းတာတာတာပြီးနောက်ဆုံးကျန်းစာကိုထားလိုက်ဘာလို့လဲဆိုတော့ငါတဲ့ကျန်းစာအတိုင်းတတ်မရှင်းနိုင်ဘူးငါမရှင်းနိုင်ဘူးသူတိသွားတယ်ရှင်ပေါ်လူလည်းသိသွားစိတ်ညစ်လာဒီကျန်းစာရှင်နိုင်မဖက်အောင်မပြောအောင်တော့ဖက်ရမယ်အဲ့တိုင်းသက်ရှင်ရမယ်ဒါပေမဲ့ရှင်နိုင်လားရှင်နိုင်သိလေသိလားသူစိတ်တက်ကြလာအဲ့ဒီစိတ်တက်ကြလာတဲ့နောက်ပိုင်းမှာယောမ9:24ငါစိတ်ညစ်တယ်ငါကိုဘယ်သူကယ်မလဲဒီကျန်းစာတိုင်းကအသက်မရှင်နိုင်ဘူးဝါခံလာပြီ
ဝန်ခံလာပြီဖျားရှိတယ်ကျန်းစာရှိတယ်နှစ်ခုရှိပြီနော်ယုံတဲ့နေ့မှာဘယ်သူရှိလဲကိုယ်ထဲမှာဘယ်သူရှိလဲဖျားရှိတယ်ကိုယ်ထဲမှာကျန်းစာဆက်ဖတ်တော့ဘယ်သူရှိလဲကျန်းစာရှိလားယုံကြည်သူထဲမှာဖျားရှိလားကျန်းစာရောရှိလားအမြဲတမ်းဖတ်မှတ်အမြဲတမ်းဖတ်မှတ်ပေါ်လူထဲမှာပြောင်းလဲတော့ဖျားရှိလားရှိတယ်။မြဲတဲ့ဖတ်တော့ចန်းစာရှိလားရှိတယ်။ဖျားရှိចန်းစာရှိစိတ်ညက်သွားတယ်။နှစ်ပေါင်းများစွာကြာပြီးမှ तू စိတ်ညက်သွားတယ်။တော်ပြီ။ငါစိတ်ညက်တယ်ငါ့ဟောဘသူကယ်မလဲ။ယောမ9:24မှာအဲ့ဒီအချိန်မှာရှင်ပေါ်လူကအသင်းတော်တွေအများကြီးထောင်ပြီးပြီ။သူအဖြစ်လူတွေအများကြီးပြောင်းလဲပြီးပြီတမန်တော်တွေကတော့ तू ဆရာပြန်လုံနေပြီ तू ကနောက်ဆုံးမှပြောင်းလဲပြီမဲ့တမန်တော်တွေမှနောက်ဆုံးဆိုပြီမဲ့ तू ကနာမည်တော်တော်ရသွားပြီကြည့်စိတ်ညစ်လာတာဟာဒီချမ်းစာနဲ့ငါအသက်မရှင်နိုင်ပါလားအသက်မရှင်နိုင်လဲအตาလေးမတိမတာမှေးနေပေါ့မပြောနဲ့ပေါ့ तू များတိသွားရင်သိခါချက်မလာသူများလာပြောလေဆရာတို့ဘဝပဲငြိမ်းချမ်းပါတယ်ဒါပေါ့လေအဲ့လိုပြောလိုက်ပေါ့မလာနင်ပါသိလို့လေအခုပဲဒီမှာအိမ်ပေါ်မှာစိတ်ညစ်လို့တပြက်စီးနဲ့သမီးကိုရိုက်လာတာမပြောနဲ့လေသူများခွန်အားရနေတဲ့ချိန်မလားစိတ်ထဲမှာပဲပြောပေါ့သူတို့မသိလို့နော်ငါလည်းစိတ်ညစ်နေတာပါဇက်ကတော့အေးပေါ့ဒီလိုပဲနှုတ်ကပတ်တော်နဲ့တွားရတာပေါ့လေအဲ့လိုပြောလိုက်သူများရောပြောလားပြောတာဗောဓမ္မသိတော့မယ်သူအရေးလက်လာခွန်အားရကြီးနော်ကြီးနော်အဲ့လိုမင်းနေတဲ့လူတွေအများကြီးရှိလားအေးကိုယ်အိမ်မှာလဲကိုယ်မင်းနေတာကြီးနော်ကိုယ်ထမင်းစားဒေါသထွက်လဲဟင်မကောင်းလို့စိတ်ဆိုးပြီးမှငါလည်းမစားဘူးဘယ်သူမှမစားနဲ့အိုးရကိုလုံးထမင်းအိုးရကြံနေမှာအကုန်ဝက်စားတွေတော့ထက်ကိုအတင်းသားရောက်တော့ဆရာကိုယ်တိုင်လှုပ်လှုပ်တယ်ဟုတ်တယ်မိမမအားဘူးလေအမမိမတော့မစားဘူးအကုန်တုံပလိုက်တာဟမ်ဟိုကဝက်စားဦးတယ်တော့ထက်တော့အလုပ်လှုပ်တယ်ထင်လို့အတင်းသားတယောက်ကဝင်ဆရာကိုယ်တိုင်လှုပ်တယ်ဟုတ်တယ်မြို့သမီးမအားဘူးလေလင်မယားဆိုဒီလိုပဲဗောသူပဲလှုပ်လို့ပဲရမယ်เสียไอ้จม้าหยอกจาแล้วไอ้โลตีตัดเองตึกก้าวมาเว้ยไอ้โลตีตัดเองนี่งัดมานี่ไม่ตีโลงากูโอ๋ดิกုံตนนี่ล่ะตุ๊ยไม่ตีอยู่จริงเนาะอะไรเนี่ยแกๆๆไม่มาไอ้กาแฟเปียวไปล่ะอ๋อเอ็ดเดยောက်เด้มาแล้วทําไมโอ๋อ่ะกုံตนท่าแล้วซ้าเสียไม่อยู่กาแฟงัดผ่อไข่เนี่ยဟမ်နေသူများအထင်ကြီးသွားပြီဟမ်နေကအိုးတော်နာသူများနေအလွတ်လွတ်တယ်တဲ့ကော်ဖီဖြော်ပြီးရတော့အဲ့ဒါဆောက်ဆရာပဲတော့မတော်ဘူးနေတော့ငါတို့ကခုနပဲထမင်းစားပြီးတောက်ပါမဟုတ်တော့မိမကဲကဲငါပြော်ပေးလိုက်မယ်နေဆရာအတွက်နော်နေပဲတောက်လိုက်ဆရာအတွက်ပြော်ပြီးတရားမထည့်ဘူးစားရည်ပဲအများကြီးပြော်လာတော့မျက်နှာကိုရှုံမဲ့တယ်ဆရာဘာဖြစ်တာလဲမဟုတ်ဘူးအယိုးဆူတာလို့ပြီးရောကြီးနော်ဖျားရှိလားနှုတ်ဘက်တော့ရှိလားဖျားเจ้าမှလည်းသူဘာလို့လို့ညာလို့လို့ ਨੇ တလားတခါအမဲသူကလည်းယူနီဖောင်း ਨੇ ပွဲတော့ဘိုင်းရကိုင်ရင်သေးတယ်မသိပဲသူတို့ကဟဲဘီလို့လို့ဘာလို့လို့ ਨੇ ဝက်စားဦးတဲ့ထဲတဲ့ဖွဲ့တယ်ဘဝနော်အကုန်ဖြီးညာပြီးတော့ပေါင်းစားနေတာအောက်ကလူကလည်းအပေါ်အဆင် God bless you God be with you မသိမဲ့ကောင်းကင်တမန်နေကြနေတာအိမ်လဲရောက်ကိုကိုမိသားစုကိုအကုန်သိတယ်အကုန်မလေးတနတ်မထားတာတခုပဲထိုင်းအကုန်တတ်မဲ့ဖွဲ့တယ်မအောင်မြင်ဘူးကိုယ့်အိမ်မှာကိုသိနေတယ်သာသမီတွေကလည်းနောက်ကနေထိုင်ငါတို့ဖေရတော့
တပတ်မှာတရက်တရက်မှာတနာကြီးခွဲရတော့တကယ်ခရစ်တော်ပဲကျန်တဲ့အချိန်ရတော့ကွာစာတန်အောင်ပညာသူစီလာတောင်းရတယ်လဲခရိယံအိမ်တော်နေလဲမလဲမလဲမလဲကျန်းစာရှိလားရှိတယ်ရှိတော့ဗောဖျားရောရှိလားအောင်မြင်လားကျန်းစာမလိုဘူးလားကျန်းစာလိုတယ်လေအထက်မှာဟိုပုပ်ကိုဝင်လာရင်ဒါနဲ့ဖြည့်ရှင်းရမှာဖះလည်းရှိလို့လေကတညင်းရတာဖះရှိတာပေါ့ဖះရှိတာတော်လို့တက်လို့မဟုတ်ခရစ်တော်ငါပြည့်စက်ပြီးပြီယုံဖះရှိသွားတာယုံကြည်ခြင်းနဲ့ရှိသွားတာကျန်းစာရှိတာဖတ်နေတာကိုရှိတာပေါ့အဲ့ဒါအရေးကြီးတယ်ဒါပေမဲ့ဘဝမှာဒီထက်သာ၍အောင်မြင်ဖို့ကြတော့ပေါ်လို့ဒုက္ခရောက်ပြီမရဘူးသူသိတယ်နောက်ဆုံးသူဘာလုပ်လိုက်လဲငါစိတ်ညစ်တယ်ဤအသေးကောင်မငါ့ကိုအဘယ်သူကဲလွတ်မင်းနီသူလေးဖျားရှိကျန်းစာရှိပြီးရင်လေကောင်းကောင်းဘဝပြတ်တက်ဖို့အရေးကြီးတယ်ပြတ်နေတာကိုဝန်ခံဖို့အရေးကြီးတယ်စိတ်ညစ်တော့ဖျားခင်ရှိမှသူဝန်ခံလိုက်ငါစိတ်ညစ်တယ်ငါ့ကိုဘယ်သူကဲမလဲသူမအောင်မြင်ဘူးသူစိတ်ညစ်တော့ဝန်ခံလားဝန်ခံပလိုက်တာဝန်လဲဝန်ခံပလိုက်ကောဝန်ခံပြီးမှသတိထားပြီးကြည့်တော့ဝန်ခံလိုက်ပြီးမှအငယ်25ငါတို့ကိုကယ်လွတ်တော်မူသောဘုရားသခင်ယေရှုတော်ကြည်လှပေ၏ဝန်ခံနာနဲ့ဒီဘက်ကဘုရားမစတာအကြာကြီးပဲ24နဲ့25ကြားမှာနည်းနည်းကြာတယ်နှစ်ဆက်လေးမှာကောင်းကောင်းဝန်ခံဖို့လိုတယ်။ဖျားလည်းရှိတယ်၊ကျန်းစာလည်းရှိတယ်။ဒါပေမဲ့ငါကဆုံရှုံနေ။ငါပဲရှင်နေငါပဲ။ဇာတိငါပဲ။ဖျားလည်းရှိတယ်၊ကျန်းစာလည်းရှိတယ်။လာပြောမလား။ငါလည်းပြန်ပြောတတ်တယ်ကြောင်ပိုက်တယ်။နေပြောငါလည်းနောက်တစ်ပိုက်ရှာမှာပေါ့ဘယ်ရမလဲ။နေတက်တောင်တိကျသေးတယ်။အချင်းချင်းချတာကြောင်ပိုက်တယ်။စိတ်ညစ်ငါပဲရှင်တရက်ကြတော့ကိုယ့်ကိုယ်ကိုဆုံးရှုံးတာကိုဘုရားခင်ရှင်မှဝန်ခံရတယ်ဟုတ်တယ်အဲ့ဒါငါပဲစိတ်ညစ်တယ်ကျန်းစာတော့အကုန်ဖတ်ပြီးပြီဂတိတော့ကြံပိုက်လဲရွတ်ပြီးပြီလိုင်းလဲတားပြီးပြီဒါပေမဲ့ငါမရဘူးငါဆုံးရှုံးနေဝန်ခံရတယ်ဟေးယောက်ျားဦးဆိုခြင်းဝန်ခံဘုမိမလည်းပြန်ပြောတယ်ခရစ်တော်သည်အသင်းတော်ကိုချစ်တဲ့ကဲ့သို့ကိုခင်မို့ချစ်ကြလို့ချစ်တယ်လေခရစ်တော်ဘလို့ချစ်လဲသိလားပေအောင်ချစ်တာပါရိုက်လဲခံတယ်နင်အဲ့လိုချစ်ဟာခရစ်တော်ချစ်တဲ့အခါမှာပါရိုက်ခံလားတရွေ့ခံလားအသက်ခံလားခရစ်တော်အသင်းတော်ကိုချစ်တယ်အဲ့လိုချစ်တာတော်ပြီငါ့ဥဆိုခြင်းလဲဝမခံနေတော့တော်ပြီငါပူနာတယ်ကိုကြံပိုက်ကိုပြန်သိမ့်သွားရော့မရဘူးမရဘူးချက်တော်ညီကိုမဟုတ်တော့မအတင်းသားဆရာပြောတယ်ကြိုးစားတဲ့အမှုတော်ဆောင်အလူနှစ်ဆခံထိုက်တယ်အကုန်ကျုံးကျင်တာသူကလည်းအလူရာကုတ်ထဲရကျိုးစားတဲ့အမှုတော်ဆောင်အလူနှစ်ဆခံထိုက်တယ်အသင်းသားကလည်းနောက်တစ်ပတ်ပြန်ပြောတယ်အမှုတော်ဆောင်ဆိုတာတတ်ဖို့ရာထားသောတိုးများဖြစ်ကြ၏သင်ရုပ်ကိုပြန်တတ်မဲ့ကြမ်းပိုက်တယ်ဒီကြမ်းစာနော်ကြမ်းစာအောင်မြင်လားဖျားရှိလားကြမ်းစာရှိလားစိတ်ညစ်တယ်စိတ်ညစ်တယ်အဲ့ဒီတော့နောက်ဆုံးပေါ်လူကအရှုံးပေးလိုက်လားတော်ပြီဖះမမကယ်မရတော့ဘူးအဲ့ဒီကြမှပဲသူ့ကိုဖះကယ်တယ်အဲ့ဒီကြတော့ကြည့်ဘာပြောင်းသွားလဲဆိုတော့ပြောမယ်နော်ခရစ်တော်ရှိတဲ့အသက်တာကျမ်းစာရှိတဲ့အသက်တာမဟုတ်ဘူးနောက်တစ်ဆင့်ပြောင်းသွားတယ်အဲ့ဒီကနေနောက်တစ်ဆင့်ပြောင်းသွားတယ်ခရစ်တော်ရှင်တဲ့အသက်တာခရစ်တော်သူ့အထဲမှာရှင်လာပြီ
ခရစ်တော်ရှိတာလားခရစ်တော်ရှင်တာလားဂလာတိ 2:20 ငါဒီခရစ်တော်လောကတိုင်းမှာတိုးတော်လေတက်ရှင်တွေထူးထူးဆိုတော့ငါဒီကိုယ်တိုင်းမရှင်ခရစ်တော်ဒီငါ၌ရှောလူဘောနေကန်ဖြစ်ဖြစ်ချင်းရေးတဲ့ကြံပိုက်လားသူ့ဘဝကိုသူအရှုံးပေးပြီးမှတကယ်ခရစ်တော်ရှင်လာပြီးမှရေးတဲ့ကြံပိုက်လားရေပြီးမှရှင်တာလားရှင်ပြီးမှရေးတာလားမြန်မြန်ပြောသူ့ထဲမှာခရစ်တော်ရှင်ပြီးမှရေးတာလားသူရေပြီးတော့ရွတ်ရင်ရွတ်ရင်ရွတ်ရင်နဲ့ရှင်တာလားဟမ်ရှင်ပြီးမှရေးတာဒီကျမ်းစာနားထောင်ပေါလုထဲမှာခရစ်တော်ရှင်ပြီးမှရေးတာပေါလုထဲမှာခရစ်တော်ရှိလားရှိတာတမန်တော်ကိုရှိတာတမန်တော်ကိုကျမ်းစာရှိပြီးသာသနာလုပ်တယ်အဲ့ဒါ10:17-23ခရစ်တော်ရှိတယ်ကျမ်းစာရှိတယ်ဟုတ်ပြီလားခရစ်တော်ရှင်တာကကိုကိုကိုအရှုံးပေးဘုရားသခင်ရှိမှလက်မြောက်ပြီးမှခရစ်တော်ရှင်သွားမှသူအောင်မြင်တဲ့အတ္တရသွားတာကြည့်ကျွန်တော်တို့ကသူ့ထဲမှာခရစ်တော်ရှင်နာကိုဖတ်ပြီးတော့ကြိတ်မိုက်ပြီးယုံတာအန်ကြိတ်ပြီးယုံတာခရစ်တော်ရှင်ပြီငါထဲမှာခရစ်တော်ရှင်ပြီမရှင်နဲ့ရှင်ပြီအထဲမှာခရစ်တော်ရှင်ပြီအော်အော်ပြီးယံဖြစ်တာလင်မယားလေးအော်အော်ပြီးတွေ့တာခရစ်တော်ရှင်နဲ့လူကြီးရဲ့ထမင်းခူးပြီးပြီတယောက်ကြောက်တွေ့တာတတော်ခရစ်တော်ရှင်နဲ့မလားခရစ်တော်ရှင်နဲ့လူကြီးရဲ့ထမင်းခူးပြီးပြီဟောလေပြန်អော်တယ်စာတန်ရှင်နဲ့မိမငါလာပြီတဲ့အဲ့ထမင်းနောက်ဆုံးဝတ်စားတဲ့ရောက်သွားရောရံဖြစ်ပြီးတော့ကြီးနော်ဒါကကိုယ်တိုင်ရှင်ပြီးရေးတာကျွန်တော်တို့ကသူများရှင်တာကိုဖတ်ပြီးဟောတာအငါကြွာကိုကိုတိုင်းကသူ့ထဲမှာဘလို့ရှင်သွားလဲဆိုတာကြည့်ပြီးတော့ကျွန်တော်တို့ကိုယ်တိုင်းအဲ့ဒါပြန်သက်ရှင်ရမယ်တင်ငန်းစာယူရမယ်အဲ့တော့သူ့ထဲမှာခရစ်တော်ရှင်အောင်သူဘလို့လောက်ရလဲဝန်ခံလားအရှုံးပေးရလားဖျားရှိလားကျန်းစာရှိလားအောင်မြင်လားမအောင်မြင်တခုစီမှတ်အခုအဆုံးသတ်ပြီတခုစီမှတ်ဖျားရှိကျန်းရှိခရစ်တော်ရှိမဟုတ်ရှင်သုံးခုဖျားရှိကျန်းရှိခရစ်တော်ရှင်တောက်ချက်ကိုရဲ့အတ္တကိုကိုတတိထားဖျားရှိတယ်ငရေမကြောက်ကြမ်းရှိတယ်စာတန်ကိုသူဘလို့လာလာကိုပြောနိုင်တယ်ပြောနိုင်တယ်သူ့နောက်မပါနိုင်ဘူးပြောနိုင်တယ်လာပြောပြန်ပြောနိုင်တယ်လာပြောပြန်ပြောနိုင်တယ်စာတန်လှည့်သွားစေရမယ်ကျမ်းစာနဲ့ပြန်ပြောတာယေရှုကဟုတ်လားမဟုတ်လားခရစ်တော်ရှင်အောင်မြင်တဲ့တတ်တာရမယ်။ဖျားရှိတော့ပါရလေ။ခွဲပြောပြီဖျားရှိတော့ဗာလဲကဲတင်ချင်းဖျားရှိတယ်ဝိညာဉ်တော်ရှိတယ်ခရစ်တော်ရှိတယ်တူတူပဲနော်။ရှိတော့ကဲတင်ချင်းကျမ်းရှိတော့စာတန်ပြောနိုင်လားပြောနိုင်တယ်စာတန်လာလက်ပြိုင်နေပါထင်လဲငါဘုရားသင်ဦးစရာတော့မပြောနဲ့သူမကြောက်ဘူး။နေဖို့လဲငါတွေ့ပြီးပြီဟောပြန်ပြောမှာကျမ်းနဲ့ပဲရတာကျမ်းစာနဲ့ပဲရတာဟုတ်လားမဟုတ်လားယေရှုကြီးကျမ်းစာလာသည်ဟုမိတ်တော်မူ၏ဟုတ်လားအဲ့နှစ်ခုရှိပြီးခွေပြီးအိတ်မနေနဲ့မအောင်မြင်ဘူးခရစ်တော်ရှင်အမင်းနဲ့တက်တာတူလားဘယ်နှမျိုးဖျားရှိကျမ်းရှိ
ခရစ်တော်ရှင်ဖျားရှိတော့ကဲတည်ခြင်းကျမ်းရှိတော့ခရစ်တော်ရှင်တော့အောင်မြင်တဲ့တတ်တာရတယ်ဖျားရှိတာကယေရှုငါတို့အပြစ်ဆက်ပြီးပြီဆိုတာယုံမှရှိတာဒီတိုင်းမရှိဘူးကားတိုင်းဆွဲကြိုးဆွဲတိုင်းမရှိဘူးယေရှုပုံအိတ်ထဲထဲတိုင်းမရှိဘူးအဲ့ဒါယေရှုပြည့်လို့ကျုံယုံမှရှိတာကျမ်းစာရှိဖို့ကြတော့ကိုယ်တိုင်ဖတ်တနေ့ကုန်ဇလံပဲကြည်ကျမ်းစာရှိလားရှိတယ်အဲ့ဒီ TV အောက်မှာ TV အောက်မှာတနေ့ကုန်ကြည်စံတော်မသိဘူးနော်ဘယ်က TV အောက်မှာရှိတယ်ခါငါရောက်ဖို့လို့ပြောတယ်မထင်နဲ့ငါအဲ့ဒါလိုက်မရှာဘူးသူများအိမ်မှာမတော်တဆတိုက်ဆိုင်ရင်ခွင်းလို့တနေ့ကုန်ကြည့်စံစာဟိုမှာပဲရှိတာဒီမှာမရှိဘူးအဲ့အိမ်ရောက်ရင်လေသူတို့စီရောက်ရင်လေမေကုန်းမေးတာဖြေတော့ဖြေခြင်းအမှဖတ်ပါလားအကုန်ပါတာလွယ်လွယ်လေးလေးမေးကဘာဦးကျန်းရှိမှာဘာရှိလဲတဲ့ကျွန်တော်ဖြေလိုက်တယ်စာမျက်နှာအလွတ်ရှိတယ်လို့ပါလာဖတ်တော့မဖတ်ဘူးအဲ့ဒါစာတန်ဘုရားဖြစ်လာလေတဲ့မေးတယ်အဲ့ဒါဖတ်ပါလားကျမ်းစာမှာစာတန်ဘုရားလာလေသိမှာပေါ့အဲ့ဒါဖတ်လည်းမဖတ်ဘူးလွယ်လွယ်လေးတွေမဖတ်ဘူးကော်ဖီတစ်ခွက်တိုက်ပြီးခွာမေးတယ်သူတို့အဲ့တော့ကျမ်းရှိဖို့ကြတော့ဘာလုပ်ရမလဲကိုယ်တိုင်ဖတ်ရတယ်ခရစ်တော်ရှင်ဖို့ကြတော့ဝင်ခံတယ်ချုံးမရတယ်ကိုယ်တိုင်ဘုရားခင်ရှင်မှာဝန်ခံငါမှားတယ်ဆလန်ဒာငါမလုံနိုင်ဘူးခရစ်တော်ရှိတယ်ကျမ်းစာလည်းဖတ်တယ်အဲ့ဒီကျမ်းစာနဲ့ငါနဲ့တလွဲအမြဲတမ်းဆလန်ဒာအဲ့မှာဘယ်သူရှင်လာလဲကဲအဆုံးသတ်ခရစ်တော်ရှင်ရင်လေဒီအမေရိကန်မှာရှိတယ်မာရီလင်ဟီကီသူယောက်ျားဆိုးလိုက်တော့ချိန်လုံးရက်တော့ရိုက်တယ်မိမအမေရိကန်မှာမိမအခွင့်အရေးရှိတယ်နော်ခင်ဗျားတို့ပိုသိရိုက်မြောက်သူများကွဲသွားရင်စိတ်နဲ့စားလို့ရတယ်သူတမီးလေးကအမေးတယ်ကွဲလိုက်မရလေကြီးဆန်ဒေးစကူဆီယာမခွဲလိုက်တယ်ဒီယောက်ျားတစ်ချိန်လုံးရိုက်တာ तू आ ဆန်ဒေးစကူတင်ရတဲ့ပတ်စံလူငွေအဲ့မှာတယောက်ျားကောင်းကောင်းချက်ကျွေးတမီးကငငယ်တွေကအမေကအဖေတစ်ချိန်လုံးရိုက်တဲ့အတွက်ကြောင့်ငငယ်တွေကဆုံးဖြတ်လိုက်တယ်ငါဘရောမှယောက်ျားမယူဘူး तू အိမ်ကယောက်ျားကောင်းကိုတွေ့သွားလို့เนาะကို့အဖေကဒီလောက်ရိုက်တော့ကလေးကဆုံးဖြတ်လိုက်ဘရောမှယောက်ျားမယူဘူးတဲ့အမေကိုခွဲခိုင်းတာကွဲဦးမရလေဖះရှင်းမှာတစ္ဆာဆိုထားတယ်တဲ့မကွဲဘူးဒါအမေရိကအရဲကွဲလို့ရတယ်တဲ့ဇိမ်နဲ့စားလို့ရတယ် तू ထောက်ပံ့မှာတဲ့ကွဲဦးတဲ့ဖះခင်တတ်နိုင်တယ်မာရီလင်ဟီကီယာဒီဘော်နီဂန်လည်းဖြစ်တယ်ကျန်းစာလည်းရှိတယ်ဖះခင်ရှင်းမှာအမြဲလက်မြောက်ရှုံးပြီဖះခင်ဖះပဲလုံနိုင်တယ်ကျမမလုံနိုင်ကျမဟာဒီကျန်းစာအတိုင်းတော့တတ်ရှင်ဖို့မဖြစ်နိုင်အတ္တတာအရင်ကောင်းတာဒါပေမဲ့ဖះရှိရောက်ရင်အရှုံးပေးအတ္တတာမကောင်းမဲရှုံးတာမဟုတ်ဘူးနော်မဟုတ်ကဟုတ်ကလှုပ်ပြီးအရှုံးပေးမနေနဲ့အဲ့ဒါပြင်တလောအတ္တတာကောင်းတာဖះရှိမှာရှုံးပေးဟာသူ့တယ်မှာခရစ်တော်ရှင်လာခရစ်တော်ရှင်လာဒီမှာအားပေးမယ်ခမားလေးဘာပြောစရာမလိုခရစ်တော်ခမားတဲ့မှာရှင်လာရင်လေသူဟာသူပြောင်းလဲမဲ့လူကလာခွန့်တောင်းနေခွန့်တောင်းယောက်ျားလေးသူ့ရိုက်ဖို့ပြေးလာသူ့ရှေ့မှာလဲသွားတာပရလိုက်စ်ဖြစ်သွားတာထားနိုင်တော့ဟာဒါနဲ့မာရီလင်ကီကသူ့ကိုပြန်ဆုတောင်းပေးပြန်ထလာအဲ့ဒီနေ့ကနေစပြီသူ့မိမဖះရှိတယ်သွားမလို့နဲ့ငါမိမမှာဖះရှိတယ်အဲ့ဒီနေ့ကနေစပြီအရက်မတော့တော့အဲ့နေ့ကနေစပြီးတခါတည်းတရားနာတာသူမိမကိုသင်တန်းပေးခိုင်းအဲ့ဒီမှာပဲ born again ဖြစ်တယ်အဲ့ဒီနေ့ကနေစပြီးတောက်လျှောက်သူမိမကို sport လုပ်
သူမိမပြောတာပဲနားထောင်တခုခုလှုပ်ချင်သူမိမကိုခွန့်တောင်းတယ်မာရီလင်ဟီကီကိုခွန့်ပြမလှုပ်တစ်ချိန်လုံးရိုက်တာနော်အရင်ကအဲ့မှာသူတမီးစာစာတာအံ့ဩသွားတယ်ဩအမေပြောတာမှန်နေနော်ဘုရားသခင်ပြေးပြောင်းလဲတယ်အဲ့နဲ့တမီးလည်းနောက်အိမ်တောင်ကျသွားအင်တာနက်မှာရှိတယ်သူတက်တည်ခံချက်ရှိတယ်စာအုပ်ရှိတယ်ကြီးနော်မာရီလင်ကီယာဖျားရှိလားကျန်းရှိလားပြဿနာရှိလားခရစ်တော်ရှင်တဲ့အခါမှာသူရှိရယန္တူတွေသူ့အတူလဲသွားလားအရှိရယန္တူတွေသူ့အတူလဲသွားပြောင်းလဲသွားရောတော့ပေါ့လားကိုတာသမီးကိုမိဘကိုဆွေမျိုးကိုမောင်နှမကိုဇနီးတဲ့ကိုခင်မွန်းတဲ့ရန်ရှာရေးပြူလွတ်ထားလိုက်ကိစ္စမရှိဘူးကျွန်တော်လွတ်ထားတဲ့သူအများကြီးပဲရန်ရန်ရှာတဲ့ဘွယ်တွေလွတ်ထားလိုက်ချိန်လုံးနှိမ်တာလွတ်ထားလိုက်အေးပါနေတော့ပြဿနာမရှိပါဘူးပြဿနာငါပဲလေဘာလို့လဲဆိုငါတည်းမှာခရစ်တော်မှမရှင်သေးတာရှင်တဲ့တနေ့နေတော့ပြာရခတ်ပြီမှပြာရခတ်ရေးကြည့်တာကိုပဲကိုယ်ထဲမှာခရစ်တော်ရှင်လာဖို့လို့ခရစ်တော်လည်းရှင်ရောဟာခရစ်တော်ရှင်တော်လေကျွန်တော်အိမ်ပေါ်ကမောင်းချလိုက်တဲ့လူကလေတရက်ကြာငိုပြီးလာငိုပြီးတော့မှချက်ဦးနဲ့အလူငွေနဲ့သူ့အလူငွေကလည်းဘယ်နှစ်နှစ်ကစုထားလဲမသိပါဘူးနို့မဟုတ်ဘူးတယ်မှာနို့မဟုတ်ဘူးတယ်မှာကြားလာပြီးထည့်ထားတာစေဖို့တပုတ်ကျွန်တော်လည်းပတ်စံလိုနေတာဆူတောင်းနေတယ်ဘုရားသခင်မဆပါအခုဒီကိစ္စပတ်စံလိုဆန့်ဖြည့်ရှင်းရမယ်တန်တန်းကိစ္စတစ်ခုခရစ်ယာန်တယောက်ကကျွန်တော်ပြောတယ်တန်တန်းလို့တဲ့ကြာပြီဒီဥစ္စာ तू အားလုံးတာဝန်ယူမယ်တဲ့ तू စီမံမအလုံးဝမကောင်းတဲ့ तू တယောက်တည်းပေးမယ်တဲ့ကြီးညာလိုက်တာလုပ်မယ် तू ကပေးမယ်မနဲ့ပြန်တန်တန်းစမယ်ဒီနေ့လို့ဖုံးဆက်လာတယ်ဖရာသခင်မနှိုးစော်ဘူးတဲ့ဟာဘလိုလုပ်တော့မလဲသွားပြီမိမောက်ပြောရတယ်တဲ့သူရှိတဲ့ဟာချွတ်ရောင်းလိုက်မယ်တဲ့ချွတ်ရောင်းလဲပဲလောက်မယ်တင်တန်းတစ်ခါလို့နေရမဟုတ်ကုန်တာအိမ်တောင်စည်းဝေးလိုမျိုးမှမဟုတ်တာအများကြီးလူကထောင်းချီလာတာဣစာမရှိဘူးချွတ်ရောင်းလဲမဟုတ်ပြီဆူဆူတောင်းတစ်ချိန်လုံးနှိမ်တာတစ်ချိန်လုံးရန်ရှာတဲ့လင်မယားတွေအကောင်းလေးရန်ရှာတယ်သူတို့ရောက်လာတာချက်ဦးငိုတယ်အိမ်မှာဘာဖြစ်လဲတောင်းမှန်နေတဲ့တောင်းမှန်ဖို့မလိုဘူးဒီမှာစူးတောင်းစရာရှိတယ်စိတ်ညစ်နေသူကအေးတယ်ဟိုဝိညာဉ်တော်မဖို့ပြတဲ့လင်ဟိုမိမတစ်မျိုးလာငိုတဲ့မိမတစ်မျိုးမြန်မြန်ပြောဘာကိစ္စရှင်တော့ပြောမိတာတဲ့နင်ဘာပြောလဲတော့မသိတော့ဘူးငါ့ကိုပြောတဲ့လူများလွားကြီးလို့အဲ့ဒါနောက်ဆုံးမှသူတောင်းမှန်းနဲ့လှူငွေပေးသွားတယ်လှူငွေရလဲနို့မဘူးကြီးနဲ့မြားကြီးပဲအဲ့တဲ့နအားလုံးအဲ့ဘူးနဲ့လှုပ်လိုက်တာပါလာတဲ့အကုံချွတ်ဆွဲချွတ်အကုံချွတ်ပြီးပေးသွားတယ်အဲ့ဒါအကုံလုံးရောင်းလိုက်သူ့ပဲပြောနေပဲသွားရောင်းလို့ငါအဲ့ဒါတွေသွားရောင်းရင်သူများရှေ့မှာမကောင်းဘူးလို့အဲ့ဒါညနေသွားရောင်းပြီးမှတင်တန်းမှာထက်လိုက်လို့နေငါ့ကိုပေးတယ်ဆိုတော့လို့အဲ့ဒါရှင်ကျူသူများကိုယ်ကိုရန်ရှာရင်ပြန်ရန်မရှာနဲ့သူငါ့ကိုရန်ရှာတယ်ကျန်းစာမှာပါတယ်တိတ်ဆိတ်စွာမနေနဲ့ငါအော်မဖြစ်မယ်အဲ့လိုမျိုးတွေရွေ့ရွေ့မဖတ်နဲ့အဲ့ဒါကြွေးကြော်ကြလို့ကြက်ကြဲအော်မယ်မလုံနဲ့ခရစ်တော်ရှင်လေသူဟာသူသူဟာသူသူဟာသူတွေ့လားပြောင်းလဲတော့ဒါကြောင့်အခုဒီမှာရှိတဲ့ညီကိုမောင်တို့မဆွတောင်းပေးမယ်ဆွတောင်းပေးမယ်တူဟာအများကြီးမဟုတ်တစ်ခုပဲကျန်တာကိုယ့်ကိုတောင်းတစ်ခုပဲတောင်းမယ်အဲ့ဒါပါလဲဆိုတော့အရေးအကြီးဆုံးကကိုမိသားစုလေကိုမိသားစုကိုကိုစိတ်ကုန်နေဆိုတဲ့လူလေတကယ်တော့ခမည်းတော်ထဲမှာခရစ်တော်ရှင်ဖို့လိုတာနော်ပြောပြီးပြီနော်ခရစ်တော်ရှင်ဖို့လိုတာပြောပြီးပြီဆရာဆုတောင်းပေး
ဘာတောင်းပေးရမလဲအဲ့ဒီကောင်လေးခရစ်တော်မရှင်ဘူးမဟုတ်ဘူးနေ့ထဲမှာရှင်ရမှာတေချာနားထောင်ခဏနေမဟုတ်ကဟုတ်ကမတောင်းနဲ့နော်ဟိုကောင်ထဲမှာခရစ်တော်မရှင်ဘူးသားမလုံးနဲ့ကိုယ်ထဲမှာရှင်သူကသူဘာဖြစ်သွားမလဲပြောင်းလဲသွားမှာအရေးကြီးတာကိုယ်ထဲမှာခရစ်တော်ဒါပဲအဲ့တော့မိသားစုနဲ့ပတ်သက်ရင်စိတ်ကုန်တယ်ကိုယ်ထဲမှာခရစ်တော်မရှင်နိုင်ကိုယ့်ကိုယ်ကိုဝန်ခံစက်ကတ်မယ်ဆိုရင်ရှေ့ဥထွက်ခဲ့စက္ကန့်30စက္ကန့်30ပဲပြီးစုတောင်းတော့မယ်ကိုမိသားစုစိတ်ကုန်တယ်ဆူလေတောင်းနေဖះကိုလည်းပြောတယ်လူတွေကိုလည်းပြောတယ်အဲ့ဒီကောင်ကလည်းတွတ်တွတ်ရံဖြစ်တယ်နော်အဲ့လိုမျိုးလည်းမဖြစ်ရအရေးကြီးတာတကယ်ပဲဖះရှိမှငါထဲမှာခရစ်တော်ရှင်ဖို့လိုတယ်ဝန်ခံဖို့လိုတယ်ဖះရှင်အဲ့ပေါ်မှာအလုပ်လုပ်လိုက်ယေရှုရှင်ဖះသက်ရှင်တဲ့ဘုရားကျွန်တော်တို့ကိုချစ်သနာတဲ့ဘုရားမြေကြီးစัจ java လာတစ်ခုလုံးကိုဖန်ဆင်းပြီးမှကျွန်တော်တို့အထက်မှာလာပြီးကိန်းဝတ်တဲ့ဘုရားနေ့စဉ်ကျွန်တော်တို့ကြုံရတဲ့ပြဿနာကိုဖြေရှင်းဖို့ကျမ်းစာပေးထားတဲ့ဘုရားနှုတ်ကပတ်တော်နဲ့စကားပြောနေတဲ့ဘုရားဒီနေ့ကျွန်တော်တို့ရဲ့အသက်တာဆုံးရှုံးနေတဲ့အရာကိုမြင်ပြီးမှကျွန်တော်တို့ကအဲဆုံးရှုံးခြင်းလမ်းတွေကနေလွတ်တဲ့လမ်းကိုလည်းသိစေတဲ့ဘုရားဒီကနေ့ခံစားလို့ကြားရလို့ကျေးဇူးတင်ပါတယ်ဖာဖျားသခင်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာဒီအကြောင်းအရာ၃ခုကိုအခြေပြုပြီးမှမိမိအသက်တာကိုခရစ်တော်ရှင်ဖို့လိုအပ်တယ်လို့သဘောပေါက်တဲ့သူတွေဘုရားရှင်ဒီရှိမှစက္ကန့်နေတယ်အဖဖျားသူတို့အိမ်တောင်ထဲမှာသာသမီအတွက်မိဘအတွက်ဆွေမျိုးအတွက်ဇနီးမောင်နှံအတွက်အိမ်မှာရှိတဲ့သူတွေအဝေးမှာရှိတဲ့သူတွေတယောက်နဲ့တယောက်အတွက်မချိနဲ့ဆရာတွေမပြောင်းလဲတဲ့အရာတွေစော်ကားခံရတာတွေမတင့်မတင်ဖြစ်တာတွေစိတ်မအေးချမ်းတဲ့အရာတွေများစွာအတွက်ဒီနေ့ဆုတောင်းပါတယ်ဖျားသခင်တို့အထဲထဲမှာကိုယ်တော်ရှင်ရှင်ဖို့လိုအပ်ပါတယ်။ဒါကြောင့်ကိုကိုတိုင်ခရစ်တော်ရှင်ဖို့လိုအပ်တယ်လို့ဝန်ခံနေတဲ့သားသမီးတွေဖခင်ရှိတော်မှောက်မှာဆုတောင်းခံပါတယ်။ကိုတော်ရှင်ဖခင်မာဆာပါ။ယေရှုပြုပါ။အစ်ကိုတော်ဖွင့်ပြပါ။အရှုံးပေးပါတယ်ကိုတော်။ကျွန်တော်တို့ကသူတို့ပြောင်းလဲအောင်ကျွန်တော်တို့မလုပ်နိုင်ဘူး။ကျွန်တော်တို့ကိုဟါကိုပြောင်းလဲအောင်တော့ကျွန်တော်တို့မလုပ်နိုင်ပါဘူး။ဖဖျားသခင်ကိုရရှင်ဖျားပဲလုံနိုင်ပါတယ်ကိုရရှင်ဖျားပဲတတ်နိုင်ပါတယ်ကိုရရှင်ဖျားပဲယေရှုပြုနိုင်ပါတယ်ဒါကြောင့်ကျွန်တော်တို့အထဲထဲမှာစံစာရှိတာကကျွန်တော်တို့အတွက်မလုံလောက်ပါဘူးကျွန်တော်တို့ထဲမှာဖျားရှိခြင်းကလည်းကျွန်တော်တို့အတွက်မလုံလောက်ပါဘူးထိုခရစ်တော်ကျွန်တော်တို့ထဲမှာရှင်ဖို့လိုအပ်ပါတယ်ကိုတော်ဒီနေ့ကိုတော်ကျွန်တော်တို့ကိုသွန်သင်နေတဲ့အရာတွေအတွက်ယေရှုတင်တယ်ကျွန်တော်တို့ထဲမှာကိုတော်ရှင်မှပဲကျွန်တော်တို့တတ်တာအဆင်ပြေမှာဖြစ်တယ်ရှင်ပေါ်လူတွေမှာခရစ်တော်ရှိပေမဲ့ခရစ်တော်ရှင်တဲ့အသက်တာလိုအပ်တယ်လို့ကျွန်တော်တို့အထက်တဲမှာလည်းခရစ်တော်ရှင်တဲ့အသက်တာလိုအပ်ပါတယ်။ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ဆိုတဲ့နှုတ်ကပတ်တော်ကိုဒီနေ့မျှော်လင့်နေ။ပေါ်လူထဲမှာခရစ်တော်ရှင်လို့ပေါ်လူကသက်တည်ခံထားတယ်လို့ဒီသက်တည်ခံချက်ကကျွန်တော်တို့ရဲ့ကိုယ်ပိုင်သက်တည်ခံချက်ဖြစ်ခြင်းပါတယ်။ဖဖျားကျွန်တော်တို့ကိုယ်ပိုင်အဲ့ဒီလိုသက်တည်ခံရတဲ့အခွင့်ကိုပေးပါကျွန်တော်တို့ကိုဟာကိုအစင်မပြေနိုင်ဘူးမရှင်နိုင်ဘူးကိုတော်ဒီအတွက်ဒီနေ့ကိုတော်ရှင်မှာလက်မြောက်ပါတယ်ဖဖျားကိုတော်ကိုရှုံးပေးပါတယ်ကျွန်တော်တို့ဝန်ခံပါတယ်ကိုတော်ပဲကျွန်တော်တို့ထဲမှာအသက်ရှင်ပါကိုတော်ပဲကျွန်တော်တို့အထက်ကနေအလုံးလုံးပါကိုတော်နှုတ်ကပတ်တော်ကိုကိုတော်ချီးမြှောက်ပါဖျားလက်တော်ထဲမှာဆက်ကပ်ပါတယ်အရောက်တိုင်းရဲ့အသက်တာထူးထူးခြားခြားတန်ရှင်သောဝိညာဉ်တော်အဖြစ်ပြောင်းလဲလာတဲ့အသက်တာကိုမြင်ရတဲ့အခွင့်ပေးပါကိုယ်တော်ရှင်ခြင်းအဖြစ်တက်တည်တွေ့စီပါလက်တော်ထဲမှာအနှံ့နဲ့ဖာယေရှုခရစ်နာမ၌ဆုတောင်းပါれဖာဗျာအာမင်အာမင်အားလုံးဘုရားကောင်းကြီးပေးပါစေဆက်